စီတိုင်းသောသားသမီးများအပေါ်မှာကိုရှင်ကိုယ်တိုင်အုပ်စိုးတော်မူလက်လမ်းပြသွန်သင်ပြည့်ပြင်ပေးပါမည်အကြောင်းအရှင်သခင်ဖြစ်တော်မူသောခရစ်တော်ဘုရားနာမတော်မြတ်ကိုယ်သာလည်းအမိပြုလက်ချီးမွမ်းဆုတောင်းဆက်ကပ်ပါရဖခင်အာမင်ကဲကျွန်တော်ဘာသာပြီးတော့မှစဉ်းစားကြမယ်တနင်္ဂနွေတလားလောက်ရှိလာပြီဟုတ်တယ်နော်ဆိုတော့ကယ်တင်ခြင်းနဲ့ပတ်သက်တာတော့ကျွန်တော်တို့အားလုံးကြားလောက်ပြီးထင်တယ်ဆိုတော့အသက်တာနဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်စဉ်းစားမယ်နော်ဆိုတော့ကျမ်းစာတစ်ပိုက်ကိုကျွန်တော်အရင်ဆုံးအခြေခံပြီးအဲ့ဒီပုံမှာကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုကြည်ကြည်ပြည့်ပြည့်စဉ်းစားကြည့်အောင်ရှင်းခရစ်ခန်းကြီး1ကိုကြည့်မယ်ရှင်းခရစ်ခန်းကြီး1အငယ်ကျွန်တော်ဘယ်လောက်ကနေကြည့်မလဲဆိုတော့အငယ်14 15 16 19ထိဖတ်ရအောင်နော်ယော1 14ကနေ19ဒီကျမ်းပိုက်ကိုကျွန်တော်အခြေပြုပြီးဒီနေ့လေ့လာမယ်နော်နည်းနည်းလေးတော့ချက်ပြတ်တယ်အငယ်ကျွန်တော်တို့19ကိုကြည့်ပါအကြောင်းမူကားပညတ်တရားတော်ကိုမောရှေလက်တွင်ပေးတော်မူ၏ယေရှုတရားနှင့်သစ္စာတရားမူကားယေရှုခရစ်အားဖြင့်ဖြစ်သည်တဲ့ဒါကြောင့်ယုံကြည်သူတို့အတွက်တရား၃မျိုးဆိုတဲ့ခေါင်းစဉ်လေးနဲ့လေ့လာကြည့်အောင်ယုံကြည်သူတို့အတွက်တရား၃မျိုးကျွန်တော်မယုံကြည်သူတွေအတွက်တရား၃မျိုးအကြောင်းတော့ကျွန်တော်လေ့လာပြီးဖြစ်မယ်ဒါပေမဲ့ဒီကနေ့ယုံကြည်သူတွေအတွက်တရား၃မျိုးကိုကျွန်တော်လေ့လာမယ်နော်မတူညီတဲ့ရှုထောင့်နဲ့လေ့လာမယ်အဲ့တော့အငယ်19ကိုကြည့်လိုက်ရင်ပညတ်တရားကိုတဲ့မောရှေလက်တွင်ပေးတော်မူ၏လို့ပြောသောကြောင့်နံပါတ်1ပညတ်တရားနံပါတ်2ကျေးဇူးတရားနံပါတ်3သစ္စာတရားဒီတော့ဖယားသခင်ကလူကိုဒီတရား၃မျိုးအားဖြင့်သူ့ရဲ့အလိုတော်ကိုပြည့်စုံစေဖို့ဖယားသခင်ယေရှုခရစ်အားဖြင့်ကျွန်တော်တို့ကိုယေရှုပြုလိုက်ပြီဒါသခင်ယေရှုလောကကိုကြွဆင်းလာတဲ့အခါမှာဒီသစ္စာတရားအားဖြင့်အဆုံးသတ်ကျွန်တော်အသက်တာကိုသူ့နဲ့တဒံတူညီတဲ့အသက်တာကိုပြောင်းလဲပေးဖို့ရန်အတွက်ဒီနေ့ပြင်ဆင်ထားခြင်းဖြစ်တယ်သို့တော့ဒီတရားတွေကိုကျွန်တော်တို့သိမှသာလေဖယားသခင်အကြံစီနဲ့အလိုတော်ဟာလူအတွက်ဘာလဲဆိုတော့ကျွန်တော်ရှင်းရှင်းလင်းလင်းနားလည်မှာဖြစ်တယ်။ဒါမှမဟုတ်ရှင်းတော့နားလည်မှာမဟုတ်နော်။ကဲအဲ့တော့ဒီခေါင်းစဉ်လေး၃ခုကိုရေးပြလို့ရှိရင်နံပါတ်1ခေါင်းစဉ်ပညတ်တရားကိုကျွန်တော်တို့ကြည့်အောင်။နံပါတ်1ပညတ်တရားနဲ့သွားမယ်နော်။ပညတ်တရားကိုတဲ့မောရှေလက်တွင်ပေးတယ်တဲ့တကယ်တော့ပညတ်တရားဆိုတဲ့နော်အလုံးစုံသောဘုရားသခင်တရားတော်ကိုမောရှေလက်ထက်မှာပေးတယ်ဆိုပေမဲ့လို့ပထမဦးဆုံးဘုရားသခင်ကပ္ပဦးကျမ်းမှာအခန်းကြီး1မှာပေးတဲ့အာရန်နဲ့ဧဝကိုပေးတဲ့ပညတ်တရား
တခုတော့ရှိအဲ့ဒီပညတ်ကပါလားပညတ်ပေါ့ပညတ်တရားတော့မဟုတ်ပညတ်နော်အဲ့ဒီကနေကျွန်တော်စကြည့်အောင်နော်ဒီတော့ဒီပညတ်တရားဆိုရယ်မောရှေရဲ့ပညတ်တွေကိုမပြောခင်မှာကျွန်တော်ကပ္ပဦးကျမ်းအခန်းကြီး1ကနေစပြီးကျွန်တော်တို့နည်းနည်းလေ့လာကြည့်ချင်တယ်နော်အဲ့တော့ဒီကပ္ပဦးကျမ်းမှာဘုရားသခင်ကအာရန်နဲ့အေဝါကိုဘုရားဖန်ဆင်းပြီးတဲ့နောက်ပိုင်းမှာဘုရားသခင်သည်သူတို့ကိုအင်မတန်မှအစဉ်ပြေအင်မတန်မှကောင်းမွန်တဲ့အေဒင်ဥယျာဉ်မှာထားပြမှာစားပင်အမျိုးမျိုးနဲ့အသက်ပင်ကိုပေးပြမှာသူတို့ကိုကောင်းချီးပေးအဲ့ဒီအထိဘာမှပြဿနာမရှိဘူးနော်အဲ့ဒီအထိကအစဉ်ပြေနေတယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်ဒီအာရနဲ့အေဝနေတဲ့အေရင်ဥယျာဉ်ထဲမှာဝင်ပြီးနေရရောယူပြီးခန်းစားကြည့်လိုက်။ဘာကြောင့်ဆိုကျွန်တော်ပြညတ်တရားအကြောင်းပြောချင်လို့အဲ့ဒီကနေကျွန်တော်နည်းနည်းစလိုက်။ဆက်ဘုရားသခင်ကလူကိုဖန်ဆင်းလိုက်တဲ့အခါမှာလူကိုဘုရားသခင်က image of God နော်မိမိရဲ့ပုံသဏ္ဍာန်နဲ့တညီတဒန်ဒီဖန်ဆင်းကြစို့လို့ဘုရားသခင်ကဖော်ပြကဲကျမ်းစာကြည့်အောင်ကပ္ပဦးကျမ်းခန်းကြီး1အဲ့ဒီကနေကျွန်တော်ပြညတ်တရားအကြောင်းကျွန်တော်စပြီးလေ့လာမယ်နော်အခန်းကြီး1ကိုကြည့်ပါအငယ်26တဖန်ဘုရားသခင်ကငါတို့ပုံသဏ္ဍာန်နှင့်အညီတဒန်ဒီလူကိုဖန်ဆင်းကြစို့သူတို့ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းသားရင်တို့ကို၎င်းမြေတပြင်လုံးနှင့်တကွာမြေပေါ်မှာတွားတတ်သောတရိษံအောင်တို့ကို၎င်းအုပ်ဆိုးစေဟုအမိန့်တော်ရှိ၏ခဏလေးရမယ်အဲ့ဒါဘယ်သူပြောတဲ့စကားလဲဘယ်သူပြောတဲ့စကားလဲဟုတ်ပြီနော်ဖခင်ပြောတဲ့စကားဖခင်ကဘယ်လိုပြောလဲမိမိပုံသဏ္ဍာန်နဲ့တညီတဒန်ဒီလူကိုဖန်ဆင်းကြစို့ဟုတ်ပြီနော်အကဲ29ထို့သောဘုရားသခင်သည်မိမိပုံသဏ္ဍာန်နဲ့ဟုတ်ပြီ29ကျတော့ဘုရားဖန်ဆင်းပြီပထမ26ကဘုရားကပြောတာသတိထားနော်29မှာဘုရားကဘယ်လိုဖန်ဆင်းလဲမိမိပုံသဏ္ဍာန်နဲ့အညီလူကိုဖန်ဆင်းတယ်တဲ့ဒီနေရာမှာကျွန်တော်တို့ပုံသဏ္ဍာန်နဲ့တညီတဒန်ဒီဆိုတဲ့စကားကိုဗမာလိုသိပ်ပြီးမကွဲဘူးလို့အင်္ဂလိပ်ကကွဲတယ်ဗျအင်္ဂလိပ်ကဘယ်လိုရေးလဲဆိုလို့ရှိရင် image of God image of God ဆိုတဲ့စကားလုံးနဲ့ likens likeness of God ဆိုပြီးတော့မှနှလုံးခွဲပြီးရေးတယ်ဒီနှစ်ခုကို verse 26အငယ်26မှာဖခင်ကပြောတာဒါဖခင်ရဲ့နှုတ်ထွက်စကားဟုတ်ပြီနော်သေချာသတိထားကြည့်အခုကျွန်တော်ကျမ်းစာကိုလေ့လာတဲ့နီးကိုပါတခါတည်းပြောသွားမယ်အဲကျမ်းစာကိုဖတ်တဲ့အခါမှာဘယ်တော့မှရှံပြီးမဖတ်နဲ့ကျမ်းစာကိုဖတ်တဲ့ဟိုငကိုလေးကတလုံးချင်းစီတည်တည်ချာချာဖတ်အခုကျွန်တော်ကျမ်းစာကိုသင်နေတာကျမ်းစာကိုသင်တာကိုသေချာနားထောင်နှုတ်ကပတ်တော်ဖြစ်လာလိမ့်မယ်ကျမ်းစာနဲ့နှုတ်ကပတ်တော်မတူဘူးအဲနောက်ပိုင်းပြောမယ်ကျမ်းစာကဘယ်လိုပြောလဲငါတို့ပုံသဏ္ဍာန်နဲ့တညီတဒန်ဒီလူကိုဖန်ဆင်းကြစို့အငယ်26မှာဘယ်လိုပြောလဲငါတို့ပုံသဏ္ဍာန်နဲ့တညီတဒန်ဒီကဲအငယ်29ရောက်လာတဲ့အခါမှာဘယ်လိုပြောလဲမိမိပုံသဏ္ဍာန်နဲ့အညီ image of God နဲ့ဖန်ဆင်းတယ်ဒါဆိုဘာချန်ခဲ့လဲဘာချန်ခဲ့လဲ likeness ချန်ခဲ့တယ်လားအေးအဲ့ဒါကိုပထမဆုံးသတိထားဘာကြောင့်လဲဆိုရင်ဖခင်သခင်ကလူကိုကဘာဦးမှာစပြီးဖန်ဆင်းတာဟာဖခင်ရဲ့လူကိုပြည့်စုံတဲ့ဖန်ဆင်းခြင်းအမှုပြုလိုက်တာမဟုတ်သေးဘူးလူကိုဖန်ဆင်းခြင်းရဲ့ပထမအဆင့်လို့ပြောလို့ရလူကိုဖန်ဆင်းခြင်းပထမဆုံးအဆင့်
No. Agu machakin pinya te achang lame no. Ero luga payane pondrene pansine to chao. Payaye pondrene no panibi. No? Paya pondrene panibi no? Dodo nyale paya pondrene pado nyale be payane tatiare tude. Atata mayadibu. Akayimya image of God go, likeness of God go, Nakuzalona Pansin, Ludi Pansin like down a Bapiodomle. Bapiodome? Pay up your doma, Dola, pay up your doma. I go through the Payakin Pansin and Ludabe she did, pay up your villa. Erago Chi, pay you a check which you put them also Thea. A good general Ludari go Payakin is sappy, Pansin Suraga, the chamber thunet, the teare, today. Tu ye chanta, tu season, tu ye amwero, longo, Kansa, Sia me. Luda anine, you a jetabi, Panzingeres of Patamozo Naliam. The general the Payadakin Panzine, Tarisanamatu. Tarisan Suraga, Kandane, Sepe, Shide, Napaime, Shide, Tadawa. Te Namboamashi. No. Te Namboamashi. Buddhism Maga, Tuga, Yone Nane. Na paine go betua, miene to chao, no? Eri yoga te dobiloshin, dinanga, to swelanya, no? To locama attention, Namboago, Kudarama, no? Namboamatu, the water cuckoo, the Baba Chimabo, the low canjude, no? Damelo, General, Yochi Dure, no capato macha, the Luma Piorabu. Di General, Tresama Shide, Kandane, Sesura. Trace and the Gandhi Kanda Theodorane, Segale, Alolo, Pepe Dobby, Nijia Lado, Nijip and Petuara. The Jow did the wadi, sixth Kanda Tepeshi, not Theodor Pilusin. Dodo, two son of the Kuga, Gongitaman. In Matama, a similar Gongitaman, Icharo, Tuga, say she there, when you see there, Kanda Goma Pabu, bodiless. Kanda Goma Pade to Chow, Turodi. Beroma, Payadakin Pansine, Payay image machine. The met through the imitant Gimado de Gori, a Santa Tidu, Lapa Jindy, Payadakin Pirare, Pansine. Dodo Tamana can you, sorry, Hebea can you take up the G? The Gongi Tamandi Sura, Payadakin Atrugo, a Sega, now when ye, a Sella Betara. Payadakin Atuye, no, a Lorona and you can't see a Sega. Now, when you cemetery, no? Don't let two churches that through my winning power, the Eddie winning the Bedoma, my town in a winning. No? Eddie winning charo, Buddhism, a lemakam. No. Permata de Alu Korabotruga. A mere team yet at the Yaman the Miago, Buddha Badaga lemakam. Bedoma team yeramashu, Pipin, Pime. Don't let a Piakin Panzine, going to Manga, Bedoma, my Pian in a Pia the Baba winning. Tima pala de chao. Eddie winning the Bedoma, Pepe Dodgemishu. A Payago Ponkan Pimado, going into ma. Lucifer Masavibo, no? Lucifer Gan is Sadam Chetore, going into Masavi. Going in Bumashi, going into Mantomo de Bondi, Mijibo Chala Kama, Payakin computer a time that in near Bime, now the Chinchalo Shintrugo, Canelon and Yemi and Emma, Taragaba set through Walumne. Piaking Pitan Pilan. But all through the pian Pitelas at John Michido. Tapia Dodgen and Michu, Tawang Yego Kanyabu ship. Eraga, going to. Ero through the Dawa did the one Naku Jare Mama. Two Chare, Lu the Dawago, Piakin, Pansine Kama. Aguna Piolo, winning or Seko, Kanako go thong by the low, Piakin, image near Pansingage in Chitty. The Jow, Patamos, Theam at Chatkuga, General D. Payadakin, the Dan or Shide, Ludari Pitet Richard, Coco to the Pin, Piusaipa. Yo Chora, Lara, Yo Sora, Pura, Pura, Mera, Patakuma Masang, Pinatata Matata, no. Ho Africa time Shide, no? Don't be low Bemina, Picnic Lumuri, Rama, the Bodicua, through when you shide. No? Balau Be Chimabi Ashide, Sure Chimpanzee, Miao Lebe, Lunet to the Subimelo Lebe, to the Winnie Mishu. A Daria, Payadakin Panzina, Ludan and Trace and a Quachar a chepo. Get Halebaro, Daria Patamozo, Quachar a checo, Piogene, Payadakin, image Pajima Pajim, Piogin Chete.
所以ကျွန်တော်လူတွေထဲမှာဘုရားသခင်သည်သူ့ရဲ့ image ကိုဖန်ဆင်းထားတယ်သို့တော့ likeness ဆိုတဲ့တထရာတဲ့တံတူတဲ့အသက်တာကိုတော့စပြီးဖန်ဆင်းကားစားမှာဘုရားသခင်မထက်သွင်းပေးသေးဘူးဆိုတော့သဘောပေါက်ပါအဲ့ဒါကိုသဘောပေါက်စေချင်တယ်ဘာကြောင့်လဲဘုရားသခင်သည်လူသားရဲ့မှားယွင်းဖောက်ပြန်လာမဲ့အကြောင်းကိုသိတယ်နော်ဒါကြောင့်လူကိုဘုရားသခင်ဖန်ဆင်းတဲ့အခါမှာပထမတစ်ဆင့်နေနဲ့ဘုရားသခင်ဒီဖန်ဆင်းပြီးတော့မှနော်သူတို့အသက်တာကိုဘုရားသခင်ဒီနောက်ထပ်တစ်ဆင့်ဖန်ဆင်းဖို့ရန်အတွက်ဟိုးကဘာမတီမရှိမိကြတဲ့ရွေးကောက်ထားပြီးသားဒါဘုရားသခင်ဒီဘယ်တော့မှအမှားမလုပ်ဘူးကဲဥပမာလေးတစ်ခုကြည့်အာရနဲ့အေဝါကိုဘုရားဖန်ဆင်းလိုက်တယ်တချို့မယုံကြည်သူတွေကမေးတယ်လေတချို့ယုံကြည်သူလည်းမသိလို့မေးတာရှိပါဘုရားသခင်ကဒီလိုအခြေအနေမှာဖန်ဆင်းပြီးစားပင်မျိုးမျိုးလည်းပေးထားတယ်အသက်ပင်လည်းပေးထားတယ်သို့တော်ညာလည်းပဲဒီလိုအခြေအနေလေးမျိုးပဲသွားနေမကောင်းဘူးလားမကောင်းဘူးလားညီကိုမောင်မတို့စဉ်းစားကြည့်နော်ကိုယ့်အကိုလှုပ်ရှားစရာလည်းမလိုဘူးအချိန်တန်ရင်စားပင်အမျိုးမျိုးကအသီးအမျိုးမျိုးခူးစားပြီးအာဟာရပြေဝပြီးအသက်ရှင်နေုံပဲနော်ဘယ်လောက်ကောင်းလဲပြီးတော့မှအသက်ပင်အသီးဆိုလို့ရှင်လဲ तू က regeneration power ရှိတယ် तू ကလူရဲ့ကိုယ်ခန္ဓာကိုဘယ်တော့မှပျက်စီးသွားခြင်းမရှိအောင်အမြဲတမ်းပြုပြင်ပေးနေသောကြောင့်အမြဲတမ်းအသက်ရှင်ခြင်းအခွင့်ရတယ်ဒီနေရာမှာကျွန်တော်သိထားမယ့်အချက်တစ်ခုရှိတယ်ဒီအသက်ပင်ရဲ့အသီးဟာထာဝရအသက်ကိုရစေတဲ့အသီးမဟုတ်ဘူးနော်အသက်ပင်ရဲ့အသီးဟာထာဝရအသက်ကိုပေးတဲ့အသီးမဟုတ်ဒါပေမဲ့အဲ့ဒီအသက်ပင်ရဲ့အသီးဒီအမြဲတမ်းလူကိုအသက်ရှင်စေအောင်အမြဲတမ်းနော်အသက်ရှင်နေဖို့ဒီကိုယ်ခန္ဓာမပြတ်စီးပဲနဲ့အသက်အမြဲတမ်းရှင်နေဖို့ရန်အတွက်ဘုရားသခင်ကြီးလှုပ်ပေးထားတဲ့အသီးဖြစ်တယ်အကယ်၍များသာသူတို့ဒီအဲ့ဒီအသီးကိုစားပြီးတော့မှအသက်ရှင်မယ်ဆိုလို့ရှိရင်ထာဝရအသက်ရသွားမယ်ဆိုလို့ရှိရင်ဒီကောင်းမကောင်းသိကျွမ်းအပင်ရဲ့အသီးကိုစားပြီးသေစရာအကြောင်းလည်းမရှိဘူးပေါ့ဟုတ်တယ်မလားကျမ်းစာထဲမှာအာရနဲ့အေဝါဒီအသက်ပင်အသီးကိုစားတယ်မစားဘူးဆိုတော့မရေးထားဘူးဒါပေမဲ့စားမယ်ဆိုတော့သေကြတယ်ဘာလို့လဲဆိုရှင်စားပင်အမျိုးမျိုးနဲ့အသက်ပင်ကိုသူတို့ငကိုတွေကပေးထားတဲ့အတွက်ကြောင့်နော်ကျမ်းစာထဲမှာတော့ပါပြီးသားအသက်ပင်ရဲ့အရွက်ဟာအနာအမျိုးမျိုးကိုငြိမ့်စေတယ်ဆိုတဲ့အကြောင်းပါပြီးသားနော်ဒါကြောင့်အနာအမျိုးမျိုးကိုလည်းငြိမ့်စေတယ်အမြဲတမ်းလည်းအသက်ရှင်စေမယ့်အသက်ပင်အသီးကိုလည်းပေးထားတယ်ဒီတော့ဒီအပင်နှစ်ပင်တည်းနဲ့တင်သူတို့ဒီအသက်ရှင်ဖို့ရန်အတွက်လုံလောက်နေပြီးသားထပ်ပြီးပြည့်ညက်ဖြစ်တယ်ကောင်းမကောင်းသိကျွမ်းအပင်ရဲ့အသီးကိုထည့်ပြီးမှမစားနဲ့လို့ပြည့်ညက်เสียလို့လားပြည့်ညက်တရားအကြောင်းပြောချင်လို့နည်းနည်းပြိုးနေတာနော်လို့သလားဒါဆိုလို့ရှိရင်ဒီအပင်နှစ်ခုတည်းနဲ့ကိုမလုံလောက်ဘူးလားအခုလိုမျိုးကျွန်တော်အဲကွန်ထဲမှာလည်းနေစရာမလိုဘူးအဲ့ဒီအပင်သားနော်အဲ့ဒီအပင်နဲ့ပင်မဲ့စားရမှာအသက်ပင်ကောင်းမကောင်းသိကြအပင်အသီးကိုမစားဘူးဆိုလို့ရှိရင်အဲ့ဒီလည်းဝတ်စရာမလိုဘူးရှက်စရာလည်းမလိုဘူးကြောက်စရာလည်းမရှိဘူးတက်လားစောင်းဝနေအတွက်ပူပန်စရာလည်းမလိုဘူးအရာခတ်သိမ်းရအင်မတန်မှကိုအဆင်ပြေတဲ့အသက်တာမျိုးဖះပေးတာလားကဲဒါမဲ့ခုနကကျွန်တော်ပြောခဲ့သလိုပဲဘုရားသခင်သူဖန်ဆင်းတဲ့အခါမှာ image of God သူ့ရဲ့တံနဲ့ဖန်ဆင်းခဲ့တယ်ဆိုပေမဲ့လို့လူရဲ့အတွင်းထဲမှာဘယ်လိုသဘောထားမျိုးရှိတယ်လဲဆိုတော့ကိုကျွန်တော်139ခုမြောက်သောစာလံမှာတစ်ချက်ကြည့်တလက်စားရဲကျွန်တော်တို့လေ့လာပါဆိုတော့နောက်တစ်ချိန်သူတစ်ပါးကိုကျွန်တော်သွန်သင်မယ်ဆိုရင်ဒီထဲမှာဒုတိယနှစ်တွေတတိယနှစ်တွေလည်းပါပါတယ်နောက်တစ်ချိန်သူတစ်ပါးကိုသွန်သင်မဲ့သူသည်ကိုယ်တိုင်တမန်တရားကိုမှန်ကန်စွာပိုင်းခြားတတ်သောဆရာသမားဖြစ်ဖို့ရန်အတွက်တမန်ကျမ်းစာကိုတည်တည်ချာချာလေ့လာတတ်ဖို့အခုတည်းကနီလန်းတွေကိုခံယူလေ့လာပါသူများပြောတိုင်းမယုံပါနဲ့နော်အခုခေတ်ကကျွန်တော်သိတဲ့အတိုင်းပဲတရားဟောဆရာတွေကတော်တော်လေးကိုတော်ကြတယ်ဗျအာမောင်အာရင်ကလည်းတန်တလားမမေးနဲ့စကလုံးတွေကလည်းသုံးတာတစ်ခါတည်းကိုအပြန်စားတွေကြီးပဲကျွန်တော်ဆိုလို့ရှိရင်အဲ့လိုမျိုးမဟောတတ်ဘူးနော်တရားကိုမဟောတတ်တာနော်ဒါပေမဲ့လို့လည်းခုနပြောသလိုပဲအဲ့လိုဟောပြောတတ်တဲ့သူတွေရဲ့ဟောပြောမှုတွေထဲမှာတဆေးတွေပါတတ်တဲ့အတွက်ကြောင့်သတိတော်ထားဖို့လိုတယ်အသမချမ်းစာနဲ့တည်တည်ချာချာတိုက်စစ်ပြီးမှပဲလေ့လာဖို့နော်ကဲ139ခုမြောက်သောဆာလံတစ်ချက်ကြည့်မယ်အငယ်73ကနေကျွန်တော်18လောက်ထိဖတ်ကြည့်အောင်73နဲ့18ဖတ်ပါ1 2 3
ငယ်14ကိုတစ်ချက်ကြည့်ပါကျွန်ုပ်သည်ကြောက်မက်ဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နှင့်ပြည့်စုံသည်ဖြစ်၍ကိုတော်ကိုချီးမွမ်းပါမည်လူကိုဖန်ဆင်းတဲ့အခါမှာဘုရားသခင်သည်ကြောက်မက်ဖွယ်သောလက္ခဏာနဲ့ထူးဆန်းသောလက္ခဏာဆိုပြီးနှစ်ခုထည့်ထားတယ်ပါလာတယ်ပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်ဘုရားသခင်ကလူကိုသူ့ပုံသဏ္ဍာန်တော်နဲ့အညီဖန်ဆင်းတဲ့အတွက်ကြောင့်လူသည်လွတ်လပ်သူဖြစ်ချင်တာသူလုပ်ချင်တာသူဆုံးဖြတ်ချင်တာကိုဆုံးဖြတ်လို့ရတဲ့ free will ကိုဘုရားသခင်သည်ထည့်ထားပေးတယ်ဆိုတော့ကျွန်တော်နားလည်ရမယ်တရိษံတကောင်သည်ဘုရားသခင်ရဲ့ကြွေးမှာစားဘုရားသခင်ဆုံးဖြတ်တဲ့အတိုင်းအသက်ရှင်ရကောင်းကင်တမန်နေသည်လည်းပဲဘုရားသခင်အလိုတဲ့အစေခံရလူကြတော့ထူးခြားတယ်လူကြတော့ဘုရားကသူ့ကိုခုနပြောခဲ့သလိုပဲလွတ်လပ်ရွေးချယ်ဆုံးဖြတ်ခွင့်ကိုပေးတာပြမှာဒီလွတ်လပ်စွာဆုံးဖြတ်ခွင့်ပေါ်မှာသူသည်ထူးဆန်းတာအရာလည်းပြုနိုင်တယ်ကြောက်မက်ဖွယ်သောအရာလည်းပြုနိုင်တယ်ဒါအရေးကြီးတဲ့အပိုင်းရောက်လာတယ်ဒါကြောင့်လူဟာနော်ဖယားသခင်ဘက်ကိုလိုက်သွားရင်အင်မတန်အောစရာကောင်းတဲ့ wonderful ထူးဆန်းတဲ့အရာတွေအောစရာကောင်းတဲ့အရာတွေကိုပြုနိုင်တာဖြစ်တယ်လို့လမ်းကြောင်းလွဲပြီးဖယားသခင်နဲ့ဆန့်ကျင်သွားမယ်ဆိုလို့ရှိရင်လည်းပဲ fearfully အင်မတန်ကြောက်စရာကောင်းလောက်တဲ့အမှုတွေကိုပြုနိုင်လောက်တဲ့ဖောက်ပြန်မှုသဘာဝဖြစ်တည်နာတယ်ဆိုတော့သတိထားအဲ့နှစ်မျိုးစလုံးဟာရှိဖောက်ပြန်ခြင်းနောက်ကိုမလိုက်မိဖို့သတိပြုရမယ်အလိုတော်ကိုဝန်ခံပြီးသွားရင်အောစရာကောင်းတဲ့အမှုကိုဘုရားသခင်ပြုလိုက်ပြီဒါကြောင့်ကျွန်တော်ဒီကနေ့ဘုရားသခင်စပြီးဖန်ဆင်းတဲ့အခါမှာခုနပြောခဲ့သလိုပဲဒီလိုမျိုးတဘာနှစ်ခုဒီလိုမျိုးအခြေအနေနှစ်ခုကိုဘုရားသခင်ကငကိုတွေကပအောင်ထည့်သွင်းပေးပြီးမှ free will အရာဘယ်အရာကိုရွေးချယ်ဆုံးဖြတ်အသက်ရှင်မလဲဆိုတာကိုဘုရားသခင်ဒီကနေ့လူကိုလွတ်လပ်ခွင့်ပေးပါတယ်လာပြီနော်လူကိုဘုရားမချုပ်ထားဘူးလူကိုဘုရားသခင်ကသူ့လိုချင်တဲ့အတိုင်းအတင်းအဓမ္မပုံမသွင်းဘူးလူကိုသူ့လိုချင်တဲ့အတိုင်းစိတ်ရုပ်တည်းလို့တံပတ်ပေးပြီးနော်ဘက်ထရီပေးပြီးမှပဲလေအသက်မရှင်ခိုင်းဘူးငါပြောတဲ့အတိုင်းလုပ်ရမယ်ငါနေချင်လို့နေရမယ်ငါနေစေချင်လို့နေရမယ်ငါလှုပ်စေချင်တာလုပ်ရမယ်ဆိုအသက်တာမထည့်ပေးတာဘူးသူ့ကိုဘုရားသခင်ဒီ free will အရာလွတ်လပ်စွာဆုံးဖြတ်ပိုင်ခွင့်ပေးထားသောကြောင့်လူသည်ဘုရားသခင်အလိုနဲ့ညီဆုံးဖြတ်တဲ့အရာပေါ်မှာအကျိုးရလဟာဖြစ်ထွန်းလာဖို့ရှိတယ်ဆိုတော့မမေ့နဲ့တခါလေကျွန်တော်တို့သတိထားမိမှာပါနော်ဥပမာတစ်ခုပေးမယ်နော်ယုံကြည်သူတယောက်ကနတ်ဆိုးဝင်တဲ့သူတယောက်ကယေရှုနာမနဲ့ထွက်ဆန်းအမိန့်ပေးတယ်လို့ပြောလိုက်လို့ရှိရင်ထွက်သွားတယ်ဒီနေရာမှာသတိထားကြည့်ဥပမာရှင်ပေါလုဥပမာနဲ့ပေးမယ်ရှင်ပေါလုကနတ်ဆိုးနှင်ထုတ်ပြီးတဲ့အခါတကေဝသား9ယောက်ကနတ်ဆိုးနှင်ထုတ်တဲ့အခါမှာနှင်ထုတ်လို့မရဘူးနှင်ထုတ်လို့မရတဲ့အခါကျတော့နတ်ဆိုးကဘာပြောတယ်မှတ်လဲယေရှုကိုငါသိတယ်ပေါလုကိုငါသိတယ်ကဲဒါဆိုယေရှုကိုသိတာနဲ့မပြီးဘူးလားဘာကြောင့်ပေါလုကိုသိတယ်လို့ပြောရလဲအဲ့ဒါအရေးကြီးတယ်နော်ပေါလုကိုငါသိတယ်လို့ပြောခြင်းအကြောင်းရင်းကပေါလုကိုလည်းဘုရားသခင်ကဘာပေးထားလဲအခွင့်အာဏာပေးထားတယ်ဆိုတာမမေ့နဲ့တက်လားဒါကြောင့်သခင်ယေရှုနာမကိုတော့အမိပြုရမယ်သို့တော့သခင်ယေရှုနာမကိုအမိပြုပြီးနတ်ဆိုးထပ်ပါလို့ကိုကအမိန့်ပေးရမယ်အဲ့ဒါဆိုလို့ရှိရင်ထပ်သွားလားထပ်သွားလိမ့်အဲ့ဒါကမိမိအသက်တာထဲမှာဘုရားသခင်ကသူ့ရဲ့ပုံသဏ္ဍာန်တော်နဲ့ညီဖန်ဆင်းသောကြောင့်ဖခင်ရဲ့အခွင့်အာဏာကိုပါဘုရားသခင်ကလွှဲပေးထားတာဗျဒါကြောင့်အဲ့ဒါသိအရေးကြီးတယ်နော်နောက်တစ်ချိန်ဖခင်ရဲ့အုပ်စိုးမှုအောက်မှာကျွန်တော်သွားတတ်တယ်ဆိုလို့ရှိရင်ဖခင်သခင်အုပ်စိုးမှုအောက်ကနေဖခင်ရဲ့အခွင့်အာဏာနဲ့လုပ်ပိုင်ခွင့်တွေရသွားလိမ့်မယ်ဥပမာပြောရမယ်ဆိုလို့ရှိရင်တက်မတော်တစ်ခုမှာနော်အပေါ်ကဗိုလ်ချုပ်ကြီးကအောက်ကတက်မှုတယောက်ကိုအခွင့်အာဏာပေးထားရင်အောက်ကတက်မှုကအပေါ်ကနော်ဗိုလ်ချုပ်ရဲ့အခွင့်အာဏာအတိုင်းသူလှုပ်ချင်တဲ့အရာကိုသူဆုံးဖြတ်ပြီးလှုပ်ဆောင်လို့ရတယ်လို့ပဲနော်ဒါကအနိစ္စဆိုဥပမာပေးတာကျွန်တော်အသက်တာထဲမှာလည်းပဲသခင်ယေရှုရဲ့အခွင့်အာဏာအားဖြင့်ဖခင်ရဲ့အခွင့်အာဏာအားဖြင့်ကျွန်တော်ကိုယ်တိုင်ဆုံးဖြတ်ချက်ချပြီးလှုပ်ဆောင်တဲ့အခွင့်ကိုပေးတာတယ်ဘာကြောင့်လဲကျွန်တော်အထက်မှာဖခင်သခင်ရဲ့ဗီဇဖခင်သခင်တဘာဝဖခင်ရဲ့ပုံသဏ္ဍာန်ညံ့ညီတာကိုဖခင်ကထက်သွင်းပေးထားတဲ့အတွက်ကြောင့်ဒါကြောင့်ပထမဆုံးကိုယ့်ရဲ့အခြေအနေနဲ့ကိုယ့်ရဲ့အသက်တာကိုဘယ်လောက်ထိမြင့်တယ်လဲတန်ဖိုးကြီးတယ်လဲဆိုတော့အရင်ဆုံးသိပါအဲ့ဒါကိုသိခြင်းတယ်ကိုယ်ဒီအပလာမဟုတ်ဘူးဒီလိုပြောမယ်လောကစကားနဲ့ပြောရင်ကိုယ်ဒီဂလေကချေမဟုတ်ဘူး
လောက်ပဲဘိန်းစားဘလောက်ပဲအရက်တော့ဘလောက်ပဲမကောင်းတဲ့အရာဖြစ်လာပါစေဦးတော့နော်ကျွန်တော်အသက်တော်ဘုရားသခင်ကတန်ဖိုးထားရဆိုတာနားလည်ရမယ်ဟိုကချင်ပြည်နယ်မှာပြောနေဟာသလို့ပေါ့ဒါလူတွေအများတန်းပြောပြီးဟာသလုပ်နေကြဥပမာလေးပါနော်တခါတော့ကတဲ့အိမ်ဘေးနားမှာအိမ်နီးနားချင်းပေါ့လူငယ်လေးတယောက်ကစပြီးနံပါတ်4ဆွဲပြီးသုံးလာတဲ့ခါကျတော့ကျွန်တော်ပြောပြပါတယ်ဒီမှာအဲ့ဘေးအိမ်ဘေးနားလူဟာဒုက္ခပဲကွာဒီကောင်ကဆရာခေါ်ရမယ်အဲ့သူတကယ်ချင်းကပြောဟာမင်းကဒီကောင်စပြီးနံပါတ်4ချပြီးဘိန်းစားရတယ်မင်းကဘာလို့သူ့ကိုဆရာခေါ်မလို့ပြောလို့မင်းစဉ်းစားကြည့်လေကွာတဲ့ဒီကောင်ကတဲ့အခုနံပါတ်4ဆွဲပြီးဆိုလို့ရှိရင်တဲ့သူ့ကိုသူ့အိမ်ကနံပါတ်4ပြတ်အောင်သူ့သင်တန်းပို့တော့မှာကွာတဲ့ဒီကောင်သင်တန်းရောက်သွားပြီဆိုလို့ရှိရင်ဒီကောင်တခါရဲပြောင်းလဲပြီးစမ်းစာတွေတက်ပြီးပြန်လာဟောရင်ဒီကောင်ငါဆရာခေါ်ရမှာသူကအဝေးစဉ်းစားလိုက်တယ်တွေ့လားအဝေးစဉ်းစားတာဆိုဘိန်းစားဖြစ်တာနဲ့ဟိုဆရာဖြစ်တဲ့ဒီသူစဉ်းစားပြီးပြီအဲ့တော့ဘိန်းစားဖြစ်တဲ့အချိန်မှာတော့ကဲ့ရဲ့ဆရာပေါ့နော်ဒါပေမဲ့ဆရာဖြစ်တဲ့အချိန်ကျတော့ဘာပဲလဲဆရာခေါ်ရမှာအဲ့နဲ့ဘိန်းနာလို့အော်ဟုတ်တာပဲတကယ်လဲဘိန်းစားကနေအမှုတော်ဆောင်နေသူအများကြီးဟုတ်နော်အခုဒီမှာလာတင်တဲ့သူတွေတော်တော်များများလဲအရက်သမားတွေပါမယ်ဘိန်းစားတွေပါမယ်တဘောကနော်ဘုရားသခင်အသုံးပြုတဲ့ထဲမှာနော်ဆိုတော့အဲ့လိုလူတွေကအခုဘုရားသခင်အမှုတော်ဆောင်တွေဖြစ်လာကြပြီကဲသူတို့ကကျွန်တော်ဘယ်လိုခေါ်လဲဟာဆရာနဲ့ဗစက်ကမချခေါ်နေရတယ်တကယ်တော့သူတို့ကအရင်ကပါလဲဘိန်းစားတွေတက်လားဒီလိုပြောလို့ရတယ်ဖခင်ရဲ့ပြောင်းလဲခြင်းနဲ့ပြုပြင်ခြင်းကတိတ်ထူးဆန်းတယ်နော်အခုကျွန်တော်ဒီဘလောက်ပဲညံနေဘလောက်ပဲနှိမ့် image of God ကရှိနေပြီးသားလက်ကျွန်တော်ဒီပထမဆုံးကိုတန်ဖိုးထားတတ်ဖို့ကျွန်တော်အရင်ဆုံးပြောချင်တာဒါပဲဘယ်တော့မှမသိငယ်နဲ့ဘယ်တော့မှဝမ်းမနေနဲ့ကိုယ့်အခြေအနေကြောင့်ဘယ်တော့မှစိတ်မပြတ်နဲ့ဖခင်သခင်ကကျွန်တော်တို့ကို you are special နော်ကျွန်တော်တို့ကိုဖခင်သခင်ကအထူးဖန်ဆင်းထားတာစဉ်းစားကြည့်လေတယောက်နဲ့တယောက်လက်ပွေတူလားမတူဘူးအသံတူလားမတူဘူးမျက်လုံးရဲ့တငယ်အိမ်တူလားမတူဘူးတွေ့လားအဲ့ဒီအရာတွေပေါ်မှာ security ကဖန်တီးထားတာအခု Android phone လေးဆိုကြည့်လက်ပွေစနစ်ပါတယ်မျက်လုံးတငယ်အိမ်စနစ်ပါတယ်အသံစနစ်ပါတယ်တချို့အသံနဲ့ပြောလိုက်မှနော်ကိုယ့်အသံလဲသူများနဲ့ဘယ်သူမှမတူအဲ့ဒါတွေကအင်မတန်ထူးခြားတာပို့ပြီးတော့မှဘာလဲအတွေ့အကြုံသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့နော် DNA ကိုစစ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့အထဲထဲမှာရှိတဲ့အင်မတန်အောင်းဆာကောင်းတဲ့ဖခင်သခင်ဖန်ဆင်းထားတဲ့ဖန်ဆင်းခြင်းလက်ရာတွေကိုတွေ့ရလေဒါတွေအားလုံးဟာကျွန်တော်ဘယ်သူနဲ့မှမတူအောင်ဖခင်သခင်ကသူ့ရဲ့ image ကိုထည့်ပြီးဖန်ဆင်းထားတဲ့လူသားဆိုတော့အဲ့ဒီလူသားဟာလွတ်လပ်စွာလောက်ပိုင်ခွင့်ဆုံးဖြတ်ပိုင်ခွင့်ပေးထားတယ်ဆိုပေမဲ့ပောက်ကြရတော့လို့မရဘူးဒါတော့သတိထားဖို့လိုတာပေါ့ဆိုတော့ဖခင်ကအာရန်နဲ့အေးဘောက်ကိုပြညတ်တစ်ခုပေးလိုက်အဲ့ပြညတ်ကဘာလဲကောင်းမကောင်းသိကျွမ်းအပင်အသီးကိုမစားရစားရင်သေမယ်ပြညတ်တရားအကြောင်းစပြောရမယ်နော်ပြညတ်တရားဆိုတဲ့မောရှေပြညတ်ကိုမပေးခင်မှာပထမဆုံးလူကိုပြညတ်တစ်ခုပေးတယ်ကဲဒါဆိုရင်ကျွန်တော်ရိုးရိုးတာမှမဲစဉ်းစားကြည့်အောင်အကယ်၍များအဲ့ဒီအေဒင်ဥယျာဉ်ထဲမှာဒီကောင်းမကောင်းသိကျွမ်းအပင်ရဲ့အသီးကိုမထည့်ထားရင်မကောင်းဘူးလားတကယ်လို့အဲ့ဒီပညာတရားတစ်ခုဖြစ်တဲ့ကောင်းမကောင်းသိတဲ့အပြင်အသိမထက်တော့ဘူးဆိုလူကအပြစ်လုပ်မိမလားအပြစ်မလုပ်မိတော့ကြောင့်သေစာအကြောင်းရှိလားမသေဘဲနဲ့ထာဝရအသက်ရှင်နေရင်မကောင်းလားဒါဆိုလို့ရှိရင်ဒီလိုမျိုးကောင်းမကောင်းသိတဲ့အပြင်အသိကိုထားမိလို့သွားစားတဲ့အတွက်ကြောင့်လူကအပြစ်ဖြစ်သွားတဲ့အတွက်ကြောင့်သေရတယ်ဆိုတာဘယ်သူကြောင့်လဲဘယ်သူကြောင့်အဲ့ဒါမျိုးကကဲစဉ်းစားကြည့်အောင်ဘယ်သူကြောင့်အမတမကိုဆော့တက်တဲ့ခလေးတယောက်သွားနေတဲ့လမ်းပေါ်မှာရင်သွေးအိုးကြီးတစ်လုံးသွားထားတဲ့လို့လောင်သွားရင်ဘယ်သူအပြစ်လဲထားတဲ့သူအပြစ်ပေါ့ဟုတ်လားဒါဆိုလို့ရှိရင်အမတအဆင်ပြေနေတဲ့အေရင်ဥယျာဉ်မှာသေစေတဲ့ကောင်းမကောင်းသိကျွမ်းအပင်သွားအသီးကိုသွားထားလို့စားမိလို့သေတာဘယ်သူအပြစ်လဲဘယ်သူအပြစ်လဲဖခင်ပြစ်ဟုတ်လားစဉ်းစားနော်ကျွန်တော်တို့ဒီကနေ့ကျမ်းစာသင်တဲ့အခါမှာကျွန်တော်နည်းနည်းအကြံပေးချင်တာတစ်ခုရှိတယ်လိုက်ပြီးစဉ်းစားပါနော်လိုက်ပြီးတွေးပါလိုက်ပြီးဆင်ခြင်ပါဆုတောင်းပါဖခင်နားလည်အောင်တနေ့ဆင်ကြလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်ကပိုင်းခြားနားလည်တတ်တဲ့ဆရာသမားတယောက်အနေနဲ့သူတစ်ပါးကိုပြန်သွန်သင်ဖို့ရှိရဆိုရင်ကိုယ်တိုင်လည်းပဲဆင်ခြင်တတ်ဖို့ရန်အတွက်လိုပါတယ်နော်
သူများပြောတာကိုကိုကတခါလေလုံးဝကိုအုံနှောက်ကိုပိတ်နားကိုပိတ်ပြီးတော့မှယုံလိုက်တာမျိုးဘယ်တော့မှမလုပ်နဲ့နော်ကျွန်တော်ခုနကဦးပြောခဲ့ပြီးမှားရင်းနဲ့ဩဝါဒနဲ့သွန်သင်မှုတွေသိပ်များလာပြီဒါဒီမှားရင်းနဲ့ဩဝါဒထဲမှာကျွန်တော်ဒီတမန်တရားကိုကိုယ်တိုင်ပိုင်းခြားပြီးမလေ့လာထားဘူးဆိုလို့ရှိရင်ကျွန်တော်လည်းပဲဒီဩဝါဒထဲမှာပါသွားမှာပဲတစ်ချိန်ကြောက်လို့ရှိရင်ဒီထဲထဲမှာရှိတဲ့သူတယောက်ကအင်မတန်မှားရင်းနဲ့ဩဝါဒကိုဟောပြောပြီးတော့မှလူတွေကိုငရဲပို့မဲ့သူတယောက်ရောက်မပါလာနိုင်ဘူးလားပါလာနိုင်လားအဲ့ဒါဘယ်လိုလူမျိုးလဲမပိုင်းခြားတတ်လို့မဟုတ်ဘူးပိုင်းခြားဖို့ရန်အတွက်နှုတ်ကပတ်တော်ကိုဆင်ခြင်အောက်မေ့ခြင်းမရှိဘဲနဲ့သူများပြောစကားကိုမျက်လုံးပိတ်နားပိတ်ပြီးယုံနေတယ်အဲ့ဒါကြောင့်အခုဒီသင်္นานမှာတခါလေလေ့ကျင့်သွား training ဆိုတာဒါပဲ training ဆိုတာခင်ဗျားတို့ထမင်းစားရေတောက်တဲ့ကိစ္စဆိုတာ trainer မဟုတ်တမန်ကျမ်းစာကိုဘယ်လိုတွေးတောဆင်ခြင်စဉ်းစားခံယူရမလဲဆိုတော့ပဲတခါလေ train နေတာနော်ဒါကြောင့်ကျွန်တော်သင်္นานသင်တဲ့အခါမှာတခါလေအဲ့ဒီအရာကိုပါနော်လေ့ကျင့်သွားနော်ကဲစဉ်းစားကြည့်အရင်ဆုံးစဉ်းစားကြည့်ဒီကောင်းမကောင်းသိကျွမ်းအပင်အသီးကိုမထည့်ရင်မကောင်းဘူးလားလို့မေးအများစုကမကောင်းဘူးလို့ပဲဖြေတာပဲဒါဆိုဖခင်သခင်ဘာကြောင့်ထည့်လဲထည့်လို့သိတဲ့အခါမှာဘယ်သူဖြစ်လဲဖခင်ဖြစ်ဟုတ်ပြီဖခင်လိုအပ်လို့ထည့်ဒါဆိုဘာလိုအပ်လို့လဲဘာလိုအပ်သေးလို့လဲသိစေခြင်းလို့လားဟုတ်ပြီလူရဲ့ရွေးချယ်မှုကိုသိချင်လို့သိချင်အောင်သူကကြိုပြီးမသိတဲ့ဖះလားဟုတ်တော့ဆိုဖះတော်တော်တုံးတဲ့ဖះပေါ့မသိလို့စမ်းရတာပေါ့ဒီလိုလားဒီလိုလည်းမဟုတ်နားထောင်ဘယ်သူကသိချင်တာအဲ့ဒါပြောတာလေဖះသိချင်လို့ဆိုဖះမသိဘူးလားကြိုပြီးဖះကြိုပြီးမသိဘူးလားဒါဆိုစမ်းဆရာလို့လားကျေးဇူးပါတည့်ရတဲ့ဖခင်ခင်ဘာဖြစ်လို့ထားတယ်လဲဟမ်မနေ့နားထောင်နေဒီတဝဲသူစကားဗမာလိုပြောတာရွေးချယ်အခွင့်လမ်းပေးတာဩအခွင့်ဟုတ်ပြီဘာလို့အခွင့်ပေးတာလဲဘာရွေးချယ်နဲ့အခွင့်ပေးတာတိတ်လေးတွေးတော့တိတ်လေးပဲနားလည်မှာပေါ့နော်နည်းနည်းတွေးနည်းနည်းနားလည်မှာပေါ့တချို့မတွေးတတ်တဲ့သူလည်းရှိကောင်းရှိမယ်စူးစမ်းပြီးတွေးပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်ညံပွင့်လာလိမ့်မယ်အဲ့ဒါကိုဆင်ခြင်အောက်မေ့ခြင်းလို့ခေါ်တယ်119ခုမှတော့ဆက်လာ69တရားမှာပါပြောလေသလားနှုတ်ကပတ်တော်ကိုတဲ့ဆင်ခြင်အောက်မေ့တဲ့အတွက်ကြောင့်ဆရာအပေါင်းထက်သာ၍နားလေတယ်တဲ့တော့တခြားစာမပြောဘူးနော်ဒီတမန်ကျမ်းစာဒီနှုတ်ကပတ်တော်များများဆင်ခြင်အောက်မေ့ပြီးများလေ့ချက်တဲ့သူကလေညံသိပ်ကောင်းလာလိမ့်မယ်ကျွန်တော်ကမောင်နှမ၄ယောက်တည်းရှိတဲ့ထဲမှာကျွန်တော်ကအထုံဆုံးအထိုင်းဆုံးအတုံးဆုံးအပိန်းဆုံးအညံ့ဆုံးအဖြင်းဆုံးဒီလိုပြောလို့ရတယ်တကယ်ကိုဖြင်းတာတကယ်ကိုတုံးတာဒါပေမဲ့ကျွန်တော်ကမိသားစုမှာပထမဆုံးခရစ်တော်ကိုစပြီးရပြီးပြောင်းလဲလာတဲ့အခါမှာအောင်ရှာကောင်းတယ်နော်မိသားစုတစုလုံးခရစ်တော်ကိုရတဲ့အထိကျွန်တော်ပြန်ပြီးတော့မှသူတို့အသက်တာကိုပြန်ပြီးဖျားသခင်စီကျွန်တော်တွဲပို့နေပို့ပြီးအောင်စားကောင်းတာကကျွန်တော်လေတစ်သက်လုံးကို10တန်းအောင်မယ်တော့မထင်ခဲ့ဘူးညံတော်ထိုင်းတာပါတော်ပိန်းတော်အားတယ်တော်ကိုညံထိုင်းတာဒါမဲ့လို့10တန်းကိုကျွန်တော်အောင်ပြီးသွားတဲ့နောက်ပိုင်းမှာ final မှာကျွန်တော်ဂုဏ်ထူးတော်ပါသေးတယ်ဂုဏ်ထူးနှစ်ခုမေ့ချင်မှာကျေးဇူးတော်ကြောင့်ခိုးမချဘူးနော်ခိုးမချဘူးဒီခက်ကတော့ခိုးချတာခက်များကျန်းစာကြောင်းတက်ပြီးတော့မှကျန်းစာကြောင်းမှာစောင့်မဖြည့်တဲ့ကောင်တော့ခိုးချတဲ့ကောင်မကင်ဘူးအဲအကြောင်းမယုံကြည်သူမပြောနဲ့မပြောင်းလဲသူမပြောနဲ့ကျန်းစာကြောင်းအောင်ပြီးတော့မှအမှုတော်ဆောင်လာတဲ့သူတွေထဲမှာတော့မှသခိုးကြဘိုးတွေကပါနေတာအခုထိတ
ตะโคจิงก็โหเจ้าหน้าบ่อเนี่ยป่าเลยดิมาရှိကြလားကျေးဇူးတော်ချီးမွမ်းစရာပေါ့ဒါပေမဲ့ဆရာတွေမသိအောင်ခိုးလို့တော့မရှိဘူးလားတခိုးမတွေတခိုးတွေအဲ့တော့အခုတင်တက်နေတဲ့အချိန်မှာစပြီးပါဗလဲကိုပြင်ဆင်ရမယ်နော်နှလုံးသားဖြောက်မှတ်ချင်းတန့်ရှင်းခြင်းအခုတည်းကစသွားမှာအခုအဲ့ဒီအကြောင်းပြောနေတာအခုကဲဒါဆိုရင်ကောင်းပြီဒီပညတ်တရားကိုဖရာသခင်ကဘာကြောင့်ပေးတယ်လဲပြောတော့မယ်နော်ဆိုတော့မယုံကြည်သူကပြောတော့ဟာမင်းတို့ဖရာသခင်ကလည်းကွာနော်သေမန်သိရတာနဲ့ဘာဖြစ်လို့ဒီကောင်းမကောင်းသိကြအပြင်ရဲ့အသီးကိုထည့်တယ်လဲလို့မေးစရာအကြောင်းရှိတကယ်တော့ဖရာသခင်ကလူသည်ဖရာဘက်ကိုရွေးမလားဒါမို့မိမိဇာတိသဘောတိုင်းရွေးမလားဆိုတာကိုဖရာကသူ့ကိုရွေးချယ်ခွင့်ပေးလိုက်တာပဲရွေးချယ်ခွင့်ပေးလိုက်တာပထမဆုံးဖန်ဆင်းတဲ့ချိန်မှာဖရာကနော်သူတို့ကို image of God ဆိုပြီးမဲ့လို့ကျွန်တော်ပြောပြပြီးနော်ဖန်ဆင်းခြင်းရဲ့ပထမအဆင့်ပဲရှိသေးတယ်နောက်ထပ်ဒုတိယအဆင့်ကိုဘုရားသခင်က likeness ကိုသွားတော့မှာအဲ့ likeness ကိုသွားမဲ့အဆင့်မှာလူဟာဘုရားသခင်ရဲ့အလိုတော်ကိုရွေးချယ်ပြီးသွားရမယ်ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီအလိုတော်ကိုဆန့်ကျင်ပဲပြုတဲ့သဘောတဘာဝဟာအတွင်းထဲကနေပေါက်လာတာကိုသူဒီပယ်မလားလက်ခံမလားဆိုတော့ဘုရားသခင်ကဒီကနေ့လူကိုပြန်စစ်နေတာလူသည်ကိုသိပြီးတော့မှဖယားဘက်ကိုပြန်ပြီးတော့မှအနံ့ခြင်းအဖြစ်ဖယားရဲ့နောက်ထပ်ဖန်ဆင်းခြင်းအသက်တာအဆင့်တစ်ခုကိုတက်သွားဖို့ဖယားလုပ်ပေးတာကဲကောင်းပြီဒါဆိုရင်ကပ္ပဦးကျမ်းခန်းကြီး3ကိုကြော်ကြည့်မယ်နည်းနည်းလေးစဉ်းစားပါနော်စဉ်းစားရင်ဆင်ခြင်နဲ့ဖယားခင်ဖွင့်ပြလာလိမ့်မယ်ဆုလည်းတောင်းပါအခန်းကြီး3အငယ်ကျွန်တော်တို့6ကိုဖတ်မယ်ဟုတ်ပြီထိုပင်သည်စားပွဲကောင်းခြင်းဟုတ်လားအစင်းလဲလှခြင်းပညာတိုးပွားစေလို့ကနှစ်သက်တော်မူသောအပင်ဖြစ်ခြင်းကိုကဲအဲ့ဒီ3ချက်ကိုကြည့်ရအောင်စားပွဲကောင်းတယ်အစင်းလှတယ်ပညာတိုးစေတယ်ဆိုတဲ့အပင်ကဖယားသခင်စားခိုင်းတဲ့အပင်လားမစားခိုင်းတဲ့အပင်လားမစားခိုင်းတဲ့အပင်ဟုတ်ပြီဒီအပင်ဒီစားပွဲကောင်းတယ်အစင်းလာတယ်ပညာတိုးပွားစေတယ်လို့ဖယားပြောတာလားစာရမဏတ်ကပြောတာလားအာရန်ကပြောတာလားမိမကမြင်တာလားဖယားပြောသလားစာရန်ပြောသလားအာရန်ပြောသလားဘသူကမြင်တာလဲမိမများတော်တော်အမြင်ဆူးရှာတယ်နော်တော်တော်ကိုနဲ့မဟုတ်တာဆိုပုံမြင်တတ်တယ်မိမတွေကိုနေတာမဟုတ်ပါဘူးနော်ဟာတာပြောတာအာရတော့မတွေ့တဲ့ဟာသူတွေ့တယ်နော်ဒါကြောင့်တချို့အရာတွေကကျွန်တော်တို့အမျိုးသမီးတွေအကူအညီတောင်းတဲ့အချိန်တွေရှိတယ်တချို့နဲ့အရာတွေမသိအဲ့တော့ကြည့်လိုက်ရအောင်စားပွဲကောင်းခြင်းအစင်းလာခြင်းပညာတိုးပွားစေလို့နှစ်သက်ပေါ်သောအပင်ဖြစ်ခြင်းကိုတဲ့နှစ်သက်တော်မူပေါ်သောအပင်လို့ပြောတဲ့အခါမှာအဲ့ဒီစကားလုံးကသူကတက်မဲ့ချင်းဘက်ကိုပါသွားပြီဆိုတာသတိထားသို့တော့အဲ့ဒီအပင်ကိုမစားတဲ့၍ကာလပတ်လုံးအပြစ်မဖြစ်ဘူးဒီသဘောရှိတယ်လားကဲဒီစားပွဲကောင်းခြင်းအစင်းလာခြင်းပညာတိုးပွားစေလို့တော့နှစ်သက်ပေါ်သောအပင်ဆိုတာဟာကျွန်တော်ပြောပြီးဘယ်သူမြင်တာလဲဒါဆိုဒီအပင်ကစားပွဲကောင်းတယ်အစင်းလာတယ်ပညာတိုးပွားတယ်ဆိုတဲ့သဘောတဘာဝရှိတာလားတခြားနားတော့နော်သူကအဲ့ဒီလိုမြင်တာလားမြင်တာတည်ကြည့်တော်လားသူကမြင်တာအဲ့အပင်ကစားပွဲကောင်းနေတာဟုတ်ချင်လဲဟုတ်မယ်ဟုတ်ချင်တယ်မှလည်းဟုတ်မယ်ကဲအမျိုးသားတယောက်ကအမျိုးသမီးတယောက်ကိုသဘောကျတယ်ဆိုကြပါစို့နော်သဘောကျလို့သူတို့နှစ်ယောက်ကတစ်ချိန်လက်ထပ်ယူတယ်ဆိုကြပါစို့ဒါပေမဲ့ဒီအမျိုးသမီးကိုတခြားလူတွေအားလုံးကသဘောကျလားအိမ်တော်ပြုတ်ဖို့ပြောတာနော်ကြချင်မှကြနော်အဲ့ဒီအများကြီးတွေကတယောက်ကပဲသဘောကျတာဖြစ်ချင်းဖြစ်မယ်နှစ်ယောက်လည်းဖြစ်ချင်းဖြစ်မှာပေါ့
အားလုံးကတော့သဘောကျရင်အားလုံးပြုတ်ပြီးလူလို့ကတော့ဘယ်လွယ်တော့မလဲနော်စဉ်းစားကြည့်နော်ဆိုလိုချင်တာသဘောပေါက်လားမသိဘူးနော်ပြောချင်တာကစားပွဲကောင်းတာတယောက်ကအေဝါအတွက်စားပွဲကောင်းတာဖြစ်ပေမဲ့လို့အာရန်အတွက်တော့ဖြစ်ချင်မှဖြစ်မယ်အာရန်ကဒီလိုမမြင်ဘူးမရေးထားဘူးအစင်းလာတယ်လို့ဘယ်သူကမြင်တာလဲဒါပေမဲ့အာရန်ကအစင်းလာလို့မြင်သလားမြင်တယ်လို့ပြောလားမပြောဘူးအာရန်မပြောဘူးနော်ကဲပညာတိုးစေလို့ဘယ်သူကမြင်တာလဲအာရန်ကအဲ့လိုမျိုးမြင်တယ်လို့ပြောထားတာကျမ်းစာကဒါဆိုလို့ရှိရင်အေဝါထဲမှာဖြစ်နေတဲ့သဘောတဲ့နော်အေဝါထဲမှာဖြစ်နေတာအဲ့ဒီအေဝါထဲမှာဖြစ်နေတဲ့အရာဟာဘယ်လောက်ထိအခြေအနေဆိုးသွားတယ်လဲဆိုတာကိုကျွန်တော်တို့တေယောခန်းကြီး2ငယ်15-16မှာပြန်ကြည့်အဲ့ဒီစားပွဲကောင်းခြင်းအစင်းလာခြင်းပညာတိုးပွားစေလိုသောငါနှစ်သက်ဖို့သောအပင်ဆိုတာတေယော2 15-16ခဏလေးအားလုံးတွေ့မှဖတ်ရအောင်တွေ့လားတရောခန်းကြီးနှစ်အငယ်15-16ဟုတ်ပြီတူဖတ်ရအောင်1 2 3ဒီမှာကြည့်လိုက်ပါစားပွဲကောင်းခြင်းဆိုတာကိုယ်ကာယတက်မဲ့ခြင်းကိုညွှန်နေပါတယ်အစင်းလာခြင်းဆိုတာမျက်စိတက်မဲ့ခြင်းကိုညွှန်နေပါတယ်ပညာတိုးပွားစေလိုသောကနှစ်သက်ပွဲသောအပင်ဖြစ်ခြင်းဆိုတာဝါကြွားခြင်းကိုညွှန်နေပါတယ်ဒါတွေကလူတစ်ယောက်ရဲ့စိတ်နှလုံးထဲမှာရှိနေတဲ့ဖောက်ပြန်တဲ့သဘာဝကိုပြတာပါဒီတော့အေဝါသည်ဒီအပင်ကိုမြင်တဲ့အခါမှာအာရန်လည်းဒီအပင်ကိုမြင်တာပဲအေဝါလည်းဒီအပင်ကိုမြင်တာပဲသို့တော့မြင်တာချင်းတူပေမဲ့လို့အေဝါသည်ထူးထူးခြားခြားသူ့ရဲ့အတွင်းထဲမှာရှိတဲ့ဖောက်ပြန်မှုကပေါ်ပေါ်လွင်လွင်ကြီးကိုပေါ်ထွက်လာတွေ့လားနော်ကျွန်တော်ပြောပြီးပြီနော်ဒီအပင်ကစားလို့ကောင်းရင်လည်းကောင်းမယ်ကောင်းချင်မှလည်းကောင်းမယ်အစင်းလှချင်လည်းလှမယ်လှချင်မှလည်းလှမယ်ပညာတိုးရင်လည်းတိုးမယ်တိုးချင်မှလည်းတိုးမယ်ဒါကသူ့ရဲ့ပဂရိအသီးရဲ့အခြေအနေသို့တော့အေဝါကသူ့ရဲ့အတွင်းထဲမှာရှိတဲ့ကိုယ်ကားတက်မဲ့ခြင်းမျက်စိတက်မဲ့ခြင်းဝါကြွားခြင်းဟာဒီအသီးကိုမြင်တာနဲ့သူကဖောက်ပြန်လာတယ်ဖောက်ပြန်လာတယ်ဒီလိုဖောက်ပြန်လာတဲ့အတွက်ကြောင့်တူတူတဲ့လူရင်းပြောရမယ်ဆိုရင်အသီးကိုယူပြီးဘာလို့လဲစားတယ်စားတဲ့အတွက်ကြောင့်အဲ့ဒါကိုဒုစရိုက်ပြုတယ်လို့အဲ့ဒုစရိုက်ဒီပြည့်စုံတဲ့ခါမှာသိခြင်းဖြစ်သွားတာပေါ့သိခြင်းဖြစ်သွားတာပေါ့ဒီတော့ဖယားသခင်ကကျွန်တော်တို့ကိုဒီနေ့ရွေးချယ်ခိုင်းတယ်အလိုတော်ကအသက်ပင်အသီးကိုစားပြီးအသက်ရှင်မှာသို့တော့ရွေးချယ်လိုက်တာကောင်းမကောင်းသိကျွန်းအသီးကိုစားပြီးသိတယ်လားသိသွားတယ်ခန္ဓာလည်းသိရတယ်ဝိညာဉ်လည်းသိရတယ်သို့တော့အဲ့ဒီနေရာမှာဖယားသခင်ရဲ့အကြံစီနဲ့အလိုတော်မဆုံးသွားဘူးမပြီးသွားဘူးဖယားသခင်အဲ့ဒီအချိန်ကြာမှာဒုတိယဖန်ဆင်းခြင်းဒုတိယဖန်ဆင်းခြင်းကိုစတာဒီတော့ပြောချင်တာပါလေသိလားလူထဲထဲမှာဒီလိုဖောက်ပြန်တဲ့သဘောရှိတဲ့အတွက်ကြောင့်လူသည်ဘယ်ပညတ်သေးသေးလေးကိုမှလိုက်နာနိုင်ခြင်းမရှိဘူးဆိုတာနားလည်ရမယ်ဘယ်ပညတ်သေးသေးလေးမှလိုက်နာနိုင်ခြင်းမရှိဘူးဆိုတော့ကိုသိပြီးဖယားကျွန်တော်ကျမကိုဒီဘဝကနေပြင်ပေးပါလို့ပြောင်းလဲပေးပါလို့ဖယားစီအနိုင်ရင်တော့ကျေးဇူးတရားအဖြစ်ဖယားခင်ပြင်ပေးလိမ့်မယ်ကဲဒီညမှာကျွန်တော်ပြန်ပြီးအနောက်ကိုပြန်ခောက်ကြည့်မယ်စားပေအမျိုးမျိုးနဲ့အသက်ပေအမျိုးမျိုးကိုပဲစားနေတဲ့အချိန်မှာအသက်ပြညတ်ကောင်းမကောင်းသိကြအပြင်အသီးကိုမရှိတဲ့အချိန်မှာနော်ဟလာမစားမိကောင်းမကောင်းသိကြအပြင်အသီးကိုမစားမိတဲ့အချိန်မှာဖယားသခင်လည်းတန်ရှင်းခြင်းရှိတယ်လူသည်လည်းတန်ရှင်းနေတဲ့အတွက်ကြောင့်ဖယားသခင်နဲ့လူဟာညနေတိုင်း
လာပြီးထိတွေ့တယ်စကားပြောတယ်မိသားဖွဲ့တယ်ကစားတော့ကစားသေးတယ်နော်ကစားတော့ကစားသေးတယ်လူသားနဲ့ကစားတယ်ဖခင်သူ့ရဲ့သားကိုအာဒံကနော်ဒီလိုကစားပြီးတော့မှလူနဲ့နီးနီးကပ်ကပ်ပွေဖက်ထိတွေ့နေတဲ့အခြေအနေသို့တော့သူတို့ဒီဖခင်ရဲ့စကားကိုနားမထောင်ဖောက်ပြန်တဲ့အခါမှာဒုစရိုက်ပြုတဲ့အခါမှာသူတို့ဒီမသက်ရှင်းတဲ့အသက်တာဖြစ်သွားတဲ့အတွက်ကြောင့်မသက်ရှင်းမှုကဒုစရိုက်ပြုလိုက်လို့မသက်ရှင်းတာဖြစ်ပေမဲ့အထဲထဲမှာမသက်ရှင်းတဲ့စိတ်ပေါက်လာပြီးတော့မှဒုစရိုက်ကိုပြုပြီးမသက်ရှင်းတဲ့အသက်တာတွေရောက်သွားတဲ့အတွက်ကြောင့်နောက်ဆုံးလူကိုဖျားသခင်ဒီအေဒီဥယျာဉ်ကနှင်ထုတ်ရတယ်အဲ့ဒီချိန်နဲ့စပြီးတော့မှဖျားနဲ့လူနဲ့ဓာတ်ရိုက်ထိတွေ့လို့မရတော့ဘူးအနည်းဆက်ဆုံးအသံမဲကြားတဲ့အခြေအနေကိုရောက်သွားတယ်ဒါဆိုရင်လူသည်ဖျားနဲ့ပြန်ပြီးထိတွေ့ခြင်းနဲ့ဆိုလို့ရှိရင်ဘာရှိဖို့လိုတယ်လဲတန့်ရှင်းဖို့လိုတာပေါ့ကဲဒါဆိုရင်အခုတရားကိုကျွန်တော်ဖြတ်တော့မယ်ပညာတရားကိုစပြီးပြောတော့မယ်နော်အဲ့တော့ကဘာဦးကလေးကဖျားသခင်ဒီလူကိုပညာတရားကိုပေးလိုက်ပြီမဲ့လို့အဲ့ဒီပညာတရားတိတိလေးတော့မှလိုက်နိုင်နေလားလိုက်နိုင်နေလားမလိုက်နိုင်ဘူးဘာကြောင့်မလိုက်နိုင်လဲဆိုရင်လူအထဲထဲမှာဖောက်ပြန်တဲ့သဘောရှိတယ်ဆိုတာကိုဖျားသိလားသူကဖျားသခင်ဖန်ဆင်းနှုန်းကတော့ဖောက်ပြန်တဲ့သဘောထည့်ပေးတာလားသူကဖျားသခင်ဒီလူကို free will လို့ခေါ်တဲ့မိမိသဘောအတိုင်းလွတ်လပ်စွာမိမိရဲ့သဘောတဘာဝတည်းလွတ်လွတ်လပ်လပ်အသက်ရှင်နိုင်တဲ့ဆုံးဖြတ်နိုင်တဲ့အခွင့်ကိုပေးထားသောကြောင့်လူသည်အဲ့ဒီသူ့ရဲ့အတွင်းထဲမှာရှိတဲ့ဖောက်ပြန်ခြင်းသဘောကိုအခွင့်ပေးလိုက်ခြင်းအဖြစ်ဒုစရိုက်ပြုမတတ်မရှိဖြစ်သွားတာဒါကြောင့်ဒီကနေ့အဲ့ဒီအရာကိုနားလည်ရမယ်ဒါကြောင့်ပြန်ပြီးပြောရမယ်ဆိုရင်ဒီကောင်းမကောင်းသိကျွမ်းအပင်အသီးကိုဖျားသခင်ဒီထက်သွင်းပေးလိုက်တာဟာဖျားသခင်ဒီလူအထဲထဲမှာအပြစ်ဒုစရိုက်ရှိတယ်ဆိုသိစေခြင်းလို့လူကိုယ်တိုင်သိစေခြင်းလို့ပြီးတော့မှအဲ့အပြစ်ဒုစရိုက်တွေကိုမင်းပယ်ရှားဖို့ရန်အတွက်မင်းငါစီပြန်လာလို့ရှိရင်မင်းတန့်ရှင်းခြင်းရမယ်ဆိုတော့လည်းပဲနားလည်စေခြင်းလို့ဖျားသခင်ဒီပညတ်တော်ပေးတယ်ဆိုတော့နားလည်ပါငကိုရဲကိုကပေးလိုက်ကလေးကိုကဒီပညတ်ကိုမလိုက်နိုင်ဘူးဆိုတော့ तू သိလားဖောက်ပြန်မဆိုတော့ तू သိလားမှားမယ်ဆိုတော့ तू သိလားဒုစရိုက်ပြုမယ်ဆိုတော့ तू သိလားသိတဲ့နဲ့ဘာကြောင့်ပေးလဲဘာကြောင့်ပေးလဲပြောမယ်နော်အဖြစ်ပြောမယ်နော်လူထဲထဲမှာရှိတဲ့အပြစ်ဒုစရိုက်ကိုလူကိုယ်တိုင်ပြန်ပြီးသိဖို့ရန်အတွက်နဲ့အဲ့အပြစ်ဒုစရိုက်တွေကိုပယ်ရှားပြီးတန့်ရှင်းခြင်းကိုယူဖို့ရန်အတွက်ဘယ်သူစီပြန်လာဖို့လို့လဲဖျားစီပြန်လာဖို့လိုတယ်ဆိုတော့ဖျားသခင်သိစေခြင်းလို့ပေးတာဒါပဲအဲ့ဒါပညတ်တရားကိုဘုရားသခင်ပေးခြင်းရည်ရွယ်ချက်ဒါကြောင့်ဘုရားသခင်သည်ပညတ်တရားကိုမောရှေလက်တွင်ပေးတယ်ဆိုတာဟာဒါပဲလူတယောက်ကိုအချိန်မတန်ခင်မှာဘုရားသခင်ဒီဘယ်တော့မှဟာလားယေရှုတရားကိုမပေးဘူးမိမိအပြစ်ကိုသိပြီးမိမိအပြစ်ကိုပြောင်းလဲပြီးတော့မိမိဘုရားသခင်နဲ့အသက်ရှင်ဖို့ရန်အတွက်နှလုံးသားနဲ့အသက်တော်ဘုရားသခင်စီအနန္တနဲ့အချိန်ချမှယေရှုတရားကိုပေးတာဘုရားအဲ့ဒါကအရွယ်နဲ့လဲဆိုင်တယ်ဥမာကျွန်တော်တို့ Sunday School ခလေးလေးတွေဆိုကြပါစို့ဒီခလေးလေးတွေကိုကျွန်တော်တို့ကငငယ်လေးတွေကမင်းတို့ကျက်စာဖတ်နော်မင်းတို့ဆူတောင်းမင်းတို့အလူငွေထက်ရင်ဖခင်ကောင်းကြီးပေးမယ်တကယ်တော့အလူငွေထက်လို့ကောင်းကြီးရတာလားကောင်းကြီးရလို့အလူငွေထက်တာလားဘာကြောင့်လဲထက်လို့ရလားရလို့ထက်တာလားဟမ်ထက်လို့ရတာလားရလို့ထက်တာလားဟုတ်လားထည့်လို့ရတာမဟုတ်လားမဟုတ်ဘူးဟာမှားတော့မှားနေပြီထင်တယ်ဒါဆိုဘုရားသခင်ကမင်းတို့ဆယ်ဖို့တစ်ဖို့ကိုထည့်ပါကောင်းကြီးပရိမောက်ကိုဖွင့်လိုက်ပြီးငါကောင်းကြီးပေးမယ်လို့ဘာကြောင့်ပြောလဲထည့်လို့ရတာလားရလို့ထည့်တာလားရောလဲနေပြီထည့်လို့ရတာလည်းဟုတ်တယ်ရလို့ထည့်တာလည်းဟုတ်တယ်ထဲလို့ရတယ်ဆိုတာကခလေးအရွယ်ပညတ်တရားရလို့ထဲတယ်ဆိုတာကလူကြီးလူပြိုအဖအရွယ်ကျေးဇူးတရားတူလားအေးအဲ့ဒါကိုခွဲခြားပြီးသိရမှားတယ်လို့မပြောနဲ့မှားတယ်လို့ပြောတယ်သူကမှားသွားလိမ့်မယ်ပိုင်းခြားပြီးသိဖို့လို့ဆိုအဲ့ဒါပြောတာနော်ဒါကြောင့်ပညတ်တရားနဲ့ကျေးဇူးတရားကိုကျွန်တော်ဒီနေ့ဆက်ပြီးခွဲခြားပြီးပြောမယ်ဒီတော့မောရှေလက်ထဲမှာဘုရားသခင်ဒီပညတ်တရားတွေကိုပေးတယ်ကဲပညတ်တရားအကြောင်းစပြောတော့မယ်အဲ့တော့ပညတ်တရားနဲ့ပတ်သက်ရင်သိရမယ့်ဝေါဟာရလေးတွေနည်းနည်းသိရနော်နည်းနည်းလေးရှိတယ်
ပိညတ်တရားနဲ့ပတ်သက်ရင်နံပါတ်1ကနော်ပိညတ်တော်များဆိုတာသိရမယ်နံပါတ်2ကတော့ပိညတ်တရားဆိုတာကိုဗဒိညင်တရားလို့ပြောလို့လည်းရတယ်ဗဒိညင်တရားဟောင်းမအခုချိန်တော့နော်နံပါတ်3တစ်ချက်ကတော့အကျင့်တရားအဲ့ဝါဟာရတွေသိဖို့လိုတယ်ဝါဟာရလေးတွေသိမှသာလျှင်ကျွန်တော်တို့ဒီဆက်ပြီးလေ့လာလို့ရမယ်နော်အဲ့တော့ပိညတ်တော်ဆိုတာဘာလဲပိညတ်တရားဆိုရယ်ဗဒိညင်တရားဟောင်းဆိုတာဘာလဲအကျင့်တရားဆိုတာဘာလဲဓမ္မဟောင်းကျမ်းမှာဘုရားသခင်ကဣသေလလူမျိုးတွေကိုမောရှေအဖြစ်ပိညတ်တော်ပေးတယ်ဒါပေမဲ့ပိညတ်တော်တိတ်ပြီးပြင်းထန်လွန်အားကြီးတဲ့အတွက်ကြောင့်နော်များပြားပြီးအသေးစိတ်လွန်အားကြီးတဲ့အတွက်ကြောင့်လူတွေမလိုက်နိုင်ဘူးဒါပေမဲ့လူတွေမလိုက်နိုင်တဲ့ပိညတ်တရားကိုဘုရားကဘာကြောင့်ပေးရတယ်လဲပြောပြီးပြီအဲ့တော့ဘုရားသခင်ဒီပိညတ်တရားတော်ကိုပေးရတဲ့ပိညတ်တော်ကိုပေးရတဲ့အကြောင်းရင်းနှစ်ခုရှိပါတယ်ရေးတာပါနံပါတ်1တစ်ခုကဘုရားသခင်ဤတန်ရှင်းခြင်းကိုသိရှိစေရန်ဖြစ်တယ်နံပါတ်2တစ်ချက်ကလူဤအပြစ်နှင့်ဖောက်ပြန်မှုကိုသိရှိစေရန်ဖြစ်တယ်ဒီနေရာမှာသတိပြုပါသိရှိဖို့ပေးတာလိုက်ဖို့မပေးဘူးဘာကြောင့်လဲဆိုရင်မလိုက်နိုင်မှန်းကြိုသိလို့နံပါတ်1တစ်ချက်ကဘုရားသခင်သည်တန်ရှင်းတဲ့ဘုရားဆိုသိရှိဖို့ပြည့်ညတ်တရားကိုပေးတယ်ဘုရားသည်ဘယ်လောက်တန်ရှင်းတယ်လဲနံပါတ်2တစ်ချက်ကလူသည်ဘယ်လောက်ထိညစ်ညူးတယ်လဲဖောက်ပြန်တယ်လဲအပြစ်နဲ့ပြည့်တယ်လဲဆိုသိဖို့ပေးတာဖြစ်တယ်နော်ကျွန်တော်လက်ရေးတော့လိုက်မကြည့်နဲ့နော်ကျွန်တော်တော့တစ်ခါလေးပြန်မဖတ်တတ်ဘူးဒုတိယတစ်ချက်ဟုတ်ပြီဒုတိယတစ်ချက်ကလူဟာဘယ်လောက်ထိအပြစ်နဲ့ပြည့်ပြီးဖောက်ပြန်မှားယွင်းတယ်လဲဆိုတာကိုမိမိကိုယ်ကိုမိမိသိအောင်လို့ဖခင်ပေးတာဒီနေ့ဘာသာတရားတွေနော်ဘာသာတရားတွေဟာကိုဘယ်လောက်ထိဖောက်ပြန်မှားယွင်းတယ်လဲဆိုတော့သိကြတယ်ဗျဒါပေမဲ့ဘယ်လိုတတ်ရှင်းခြင်းရောက်အောင်မလဲဆိုတော့မသိကြဘူးအဲ့ဒါကြောင့်အဖြေမရှိဘဲနဲ့တည်သွားကြတာနော်အနတ္တဆိုတော့သိတယ်နော်သင်္ခါရဆိုသိတယ်နော်အနိစ္စဆိုသိတယ်ဒုက္ခဆိုသိတယ်ဘာသာတရားကဒါပေမဲ့ဘာဖြစ်လဲအဲ့အနိစ္စဒုက္ခအနတ္တဒီပျက်စီးခြင်းတွေကိုသိတော်ညာလဲပဲဘယ်လိုထာဝရတန်ရှင်းခြင်းရယူရမလဲဆိုတော့မသိတော့ကြောင်းပိညတ်တရားတွေကိုအကျင့်တရားနဲ့စ조사ပြီးကျင့်ရမယ်လို့ထင်ပြီးကျင့်တာတခါမှမပြောင်းလဲနိုင်တဲ့အရာကိုမရဘဲနဲ့သိသွားကြဒါပါပဲဘာသာတရားကနော်ကဲဒါဆိုရင်ကျွန်တော်ကျမ်းစာလေးတစ်ပိုက်ကိုထပ်ပြီးဖတ်မယ်ပေတရုဩရစာပထမစာဆောင်ကိုကြည့်အောင်ပေတရုဩရစာပထမစာဆောင်တစ်ပေအခန်းကြီး1အခန်းကြီး1ငယ်15 16ကိုဖတ်ပါပေတရုဩရစာပထမစာဆောင်အခန်းကြီး1အငယ်15 16ဘုရားသခင်ကဘယ်လိုဘုရားလဲဒါကြောင့်လူကဘာဖြစ်ဖို့လို့လဲဟုတ်ပြီတန်ရှင်းဖို့လိုတယ်ဆိုတော့ဒီပိညတ်တရားတွေကိုဘုရားသခင်ပေးလိုက်တဲ့အခါမှာပိညတ်တော်10ပါးမှစ၍ပိညတ်တိကျမ်းတွေအများကြီးရှိတယ်အဲ့ဒီကျမ်းတွေအားလုံးကလူတယောက်ရဲ့ဝိညာဉ်ကောစိတ်ကောကိုယ်ခန္ဓာကောဘယ်လိုတန်ရှင်းခြင်းရှိရမလဲဆိုတဲ့အသေးစိတ်ကိုညွှန်ပြပါတယ်နော်အဲ့ဒါကိုကျွန်တော်တို့သတိပြုဖို့လိုပါတယ်ဒါကြောင့်ဓမ္မဟောင်းကျမ်းမှာဖျားသခင်ပြညတ်ထားတဲ့ဒီပြညတ်တော်တွေအားလုံးဟာနော်ပြညတ်တော်တွေအားလုံးဟာ
လူကိုဖျားသခင်ကငါဘလောက်တန့်ရှင်းတယ်လေဒါကြောင့်မင်းတို့လည်းဒီလိုတန့်ရှင်းခြင်းရှိရင်ငါစီကိုလာလို့ရတယ်တန့်ရှင်းခြင်းမရှိတော့ငါစီကိုလာလို့မရဘူးလို့ဘုရားသခင်ကညွှန်ပြထားတာဒီတော့ဓမ္မဟောင်းမှာရှိတဲ့ပညတ်တရားရဲ့စံချိန်စံနှုန်းနဲ့မကိုက်ညီတဲ့သူမှန်သမျှသည်ဘယ်တော့မှဖျားနဲ့ထိတွေ့လို့မရဘူးအဲ့တော့ဖျားနဲ့ပတ်သက်ပြီးတန့်ရှင်းခြင်းမရှိရင်ဖျားသခင်စီလာလို့မရဘူးဆိုတော့ကျွန်တော်ကျမ်းချက်နှစ်ချက်နဲ့ကြည့်အောင်နော်ဟုတ်ပြီနော်ကျမ်းချက်နှစ်ချက်နဲ့ကြည့်အောင်ပထမကျမ်းချက်တစ်ချက်ကိုကျွန်တော်တို့ရှမဿဲမှာကြည့်မယ်ရှမဿဲခန်းကြီး9ဟုတ်လားတောင်ပေါ်ဒေသနာဟုတ်သလားဘယ်လိုရေးထားလဲစိတ်နှလုံးဖြူစင်သောသူတို့သည်အဲ့ဒါကိုရှာကြည့်တွေ့လားအငယ်ရှိဟုတ်လားကဲဖတ်ကြည့်ပါဦးဟုတ်ပြီစိတ်နှလုံးဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဖျားသခင်ကိုမြင်ရကြလက်တံစိတ်နှလုံးဘာဖြစ်ရမလဲကဲကျွန်တော်စိတ်နှလုံးဖြူစင်လားအာမခံလားအာမခံလားဒါဆိုရင်ဖျားကိုမြင်ရစရာအကြောင်းမရှိတော့နောက်ကျမ်းပိုက်တစ်ပိုက်ကြည့်အောင်ဟေဘဲခန်းကြီး7အငယ်24sorry အငယ်14ဟေဘဲခန်းကြီး7အငယ်14ဟေဘဲ7:14ကျွန်တော်တမန်တရားကိုလေ့လာရဲဆိုလို့ရှိရင်တမန်ကျမ်းစာကိုတည်တည်ချာချာဖတ်ပြီးလေ့လာပါနော်တမန်ကျမ်းစာထဲမှာအကိုအကားသွန်သင်မှုမရှိရင်ဘယ်တော့မှလက်မခံပါနဲ့တလက်စာလည်းပြောသွားမယ်လူတယောက်သွန်သင်တဲ့အရာဒီမှားသလားမှန်သလားကောင်းသလားဆိုးသလားဟုတ်လားမဟုတ်လားဆိုတာကိုကိုရင်တမန်ကျမ်းစာကိုဖတ်ပြီးလေ့လာထားပါအမှုတော်ဆောင်မဲ့သူတယောက်ဒီဆရာတယောက်ရဲ့တတ်မှတ်ချက်အရဆိုလို့ရှိရင်အ ਨੇ ဆုံးဓမ္မဟောင်းဓမ္မသစ်အခန်းဓမ္မဟောင်းဓမ္မသစ်ကို10ကောက်လောက်ပြီးရမယ်တဲ့10ကောက်ပြီးပြီလားမပြီးသေးရင်ဘယ်တော့မှတရားမဟောနဲ့နော်ဟုတ်လားဘာကြောင့်လဲသိလားကျမ်းစာတော်မှာတည်တည်ချာချာမဖတ်ထားမသိတဲ့သူကသူတစ်ပါးကိုဘယ်လိုတရားပြမလဲဧဝံဂေလိတော့ဟောလို့ရတယ်နော်ဧဝံဂေလိကိုဟောတတ်လို့ဆရာမလို့ဟောတော့သိပြီးအထင်မကြီးနဲ့မယုံကြည်သူနဲ့လိုက်ပြေးသွားရင်အဲ့ဒါတက်သေးပဲတာဟုတ်သလားအဲ့ဒါကြောင့်ဘာလို့ဖို့လို့လဲတကယ်တနေ့သူများကိုတရားပြမဲ့သူကကိုရင်တမန်တရားကိုဘာလို့ဖို့လို့လဲမှန်ကန်စွာပိုင်းခြားတတ်တဲ့ဆရာသမားဖြစ်ဖို့ပြင်ဆင်ထားရမယ်ကဲပြီး14ကိုဖတ်ကြည့်ပါဦးဟေဘဲ14စနစ်ဟလားတန်ရှင်ခြင်းပါရမီမရှိလျင်အဘယ်သူမျှထာဝရဘုရားကိုမဖူးမမြင်ရဒီနေရာမှာသုံးပါးတဆူရဲ့တဘာဝလေးကိုနည်းနည်းလေးပြောမယ်နော်မမြင်ရလို့ပြောတော့ကြောင့်ခမည်းတော်ဘုရားရှိတယ်သားတော်ရှိမယ်တန်ရှင်တော်ဝိညာဉ်တော်ရှိနော်အဲ့ဒါနောက်ပိုင်းကျွန်တော်နည်းနည်းခွဲခြားပြမယ်အခုအဲ့ဒီသွန်သင်မှုတွေလည်းနည်းနည်းရှုပ်ထွေးမှုရှိလို့ခမည်းတော်ဘုရားဆိုတာဟာကောင်းကင်ဘုံမှာကျင့်ဝတ်ပြမှာဘယ်တော့မှလူမြင်တွေ့လို့မရတဲ့ဖခင်အဲ့ဒါကိုသိကြည့်ရင်ယေဇကျေလခန်းကြီး1ကိုပြန်ကြည့်ယေဇကျေလ1ပလင်တော်ပေါ်မှာခေရုဗိမ်တွေရဲ့အထက်ပလင်တော်ပေါ်မှာကျင့်ဝတ်တဲ့ဖခင်နော်သူ့ရဲ့မျက်နှာတော်ကိုဘယ်သူမှဖူးမြင်လို့မရဘူးသို့တော့တန်ရှင်ချင်းရှိသွားပြီဆိုလို့ရှင်တော့အဲ့ဒီဖခင်သခင်စီဖူးမြင်ခွင့်ရပြီအဲ့ဒီဖျားကိုဖူးမြင်ခွင့်ရပြီဆိုရင်တော့အဲ့ဒီဖျားရဲ့ထပ်တူထပ်မြသောစီးစိမ်ချမ်းသာကိုဝင်စားခွင့်ရတယ်ဆိုတဲ့အဓိပ္ပာယ်ပဲနော်အဲ့ဒါခမည်းတော်ဖျားဒါကြောင့်ခမည်းတော်ဖျားကိုဖူးမြင်ခြင်းနဲ့ဆိုရင်ကျွန်တော်ဒီတန်ရှင်းခြင်းအသက်တာရှိဖို့လိုပါတယ်သားတော်ဖျားကိုကြတော့ဓမ္မဟောင်းမှာသားတော်လို့နော်သုံးလုံးတာမတွေ့ရဘူးထာဝရဖျားပဲသို့သောဆာလံကျမ်းတစ်ချက်မှာတော့သားတော်ကိုနမ်းကြလို့ဆိုတော့ပါတယ်ဒါက
သားတော်ဆိုတဲ့အသုံးလုံးဒီသခင်ယေရှုနော်ဖခင်မြေကြီးပေါ်မှာလူစားတီးခံယူနေတဲ့အသက်တာမှာစပြီးသုံးလုံးနဲ့အသုံးလုံးပါအဲ့သားတော်ဆိုတာကလည်းပဲသခင်ယေရှုဒီလူသားတွေအတွက်အသေးခံပြီးတည်ခြင်းကနေပထမဆုံးပြန်လဲပြီးတော့မှရှင်ပြန်ထမြောက်မဲ့သားဦးဆိုတာကိုဖော်ပြခြင်းတဲ့အတွက်ကြောင့်သားတော်ဆိုပြီးသုံးလုံးချင်းဖြစ်တယ်နော်ဒါကြောင့်ဒီသားတော်ဆိုအသုံးလုံးဒီအရှင်ယေရှုဒီခမည်းတော်ဖခင်ထက်နှိမ့်နေအရှင်ယေရှုဒီခမည်းတော်ဖခင်ဖန်ဆင်းခြင်းခံရတယ်ဆိုတဲ့အဓိပ္ပာယ်ဟုတ်သလားမဟုတ်ဘူးအဲ့ဒါနားလည်ရမယ်တချို့လူတွေကကြည်ပါလားခမည်းတော်သားတော်လို့သုံးလုံးတဲ့ကြောင့်ယေရှုဟာလောကမှာလူစားတိခံနေတဲ့အချိန်မှာနော်လူစားတိခံတဲ့အချိန်မှာသခင်ယေရှုဟာလူစားတိအဖြစ်အသက်ရှင်နေရသောကြောင့်အရာရာတိုင်းကိုခမည်းတော်ရဲ့အုပ်စိုးမှုခမည်းတော်ရဲ့အလိုတော်ခမည်းတော်ရဲ့လမ်းပြခြင်းနဲ့သွားတာဘာကြောင့်လဲသူဒီခိတ္တခဏသူ့ရဲ့ဖျားဖြစ်ခြင်းကိုမလုပ်ခဲ့လဲစွန့်ခဲ့တယ်နော်ဖျားပုံသဏ္ဍာန်ရှိလားဒါပေမဲ့ခဏဘာလုပ်ပလိုက်လဲစွန့်ပြီးဘာသဏ္ဍာန်ကိုယူလဲလူသဏ္ဍာန်ကိုယူသောကြောင့်သခင်ယေရှုသည်လောလောဆယ်လူစားတိခံတဲ့အချိန်မှာခမည်းတော်ရဲ့အုပ်စိုးခြင်းခမည်းတော်ရဲ့လမ်းပြခြင်းခမည်းတော်ရဲ့သွန်သင်ခြင်းခမည်းတော်ရဲ့ပဲ့ပင်ခြင်းခမည်းတော်ရဲ့အလိုနဲ့သွားတာအဲ့ဒါကြီးကိုကြည်ပါလားသားတော်ကခမည်းတော်ထက်ပို့ပြီးနေတဲ့အတွက်ကြောင့် तू ကခမည်းတော်စကားနားထောင်တော်လို့တော့ပြောရင်မှန်သလားမှားသလားအေးမှားတယ်နော်ဘာကြောင့်လဲသခင်ယေရှုသည်သားတော်ဆိုတဲ့နာမည်ကိုမြေကြီးပေါ်မှာပဲသုံးနှုန်းပြီးတော့မှလူသားဖြစ်တဲ့အချိန်မှာပဲဝန်ခံခြင်းနဲ့သွားခဲ့တာတကယ်တော့ကြောင့်ဖခင်ကဖခင်ပဲတမန်တော်ဝတ္ထုခန်းကြီး1မှာယေရှုရဲ့ဖခင်ဖြစ်ခြင်းကိုတိတိကျကျတွေ့ရတယ်နော်သားတော်ကိုကအိုးဖခင်သခင်ကိုရောနိုင်ငံတော်သည်နေဆာထာဝရနိုင်ငံဖြစ်ပါ၏ဆိုပြီးဖော်ပြထားတာရှိတန်ရှင်သောဝိညာဉ်တော်သားတော်ဖခင်ကြောက်တော့ခုနပြောသလိုပဲဟောကဘာဦးကနေစပြီးနောက်ဆုံးသောကာလအထိလူတွေအမြဲတမ်းထိတွေ့လို့ရတဲ့ဖခင်နိကချင်းကလို့ရတဲ့ဖခင်တချို့သော scholars ဆိုလို့ရှိရင်အေဒီဥယျာဉ်ထဲမှာအာရနဲ့ဧဝကိုလာတွေ့တဲ့ထာဝရဖခင်ဆိုတာယေရှုပဲလို့ပြောတယ်နော်တမတ်ယောရှုကိုတွေ့တဲ့ထာဝရဖခင်မောရှေနဲ့တွေ့တဲ့ထာဝရဖခင်ဒီထာဝရဖခင်ဟာဘာလို့လဲသခင်ယေရှုပဲနော်ဒါပေမဲ့ခမည်းတော်ဖခင်ဖြစ်တဲ့ဖခင်သခင်ကိုတော့ထာဝရဖခင်ကိုတော့သူ့ကိုကျွန်တော်ပလင်တော်ရှေ့မှာဟိုးကောင်းကင်ဘုံပြန်ရောက်မှဖူးမြင်ရမှာဒါပေမဲ့ဒီလိုဖူးမြင်ရမယ့်သူတွေကဘယ်လိုအရေးချင်းမျိုးရှိဖို့လိုလဲဆိုလို့ရှိရင်တန်ရှင်းခြင်းရှိဖို့လိုတယ်နော်တန်ရှင်းခြင်းပါရမီမရှိရင်ဖခင်သခင်မျက်နှာတော်ကိုမဖူးမမြင်ရယေရှုကိုတော့တွေ့လို့ရလားခမည်းတော်ဖခင်တော့တွေ့လို့ရမလားယေရှုကိုတွေ့လို့ရတယ်ဆိုရင်တော့စီရင်ခြင်းခံရတဲ့အချိန်ကြမှာပလင်တော်ရှေ့မှာတွေ့ရမှာကြောက်ဖို့တော့ကောင်းတယ်အနောက်ပိုင်းပေါ်လာလိမ့်အဲ့ဒါကသားတော်တန်ရှင်းသောဝိညာဉ်တော်ကြတော့ကျွန်တော်တို့စမ်းသပ်လို့လည်းမရဘူးမျက်စိနဲ့လည်းမြင်လို့မရဘူးသို့တော့ကျွန်တော်တို့ကိုအမြဲတမ်းစိတ်ဝိညာဉ်ထဲမှာတွင်တင်လမ်းပြပဲ့ပြင်ပြီးတော့မှတမန်တရားလမ်းအသက်ရှင်တတ်အောင်ဖွင့်ပြပေးတဲ့ဝိညာဉ်တော်အခုကျွန်တော်အတူရှိတဲ့ဝိညာဉ်တော်အိမ်လည်းအတူရှိတယ်စားရင်လည်းအတူရှိတယ်သွားရင်လည်းအတူရှိတယ်လာရင်လည်းအတူရှိတယ်ထိုင်နေလည်းအတူရှိတယ်ထလည်းအတူရှိတယ်နော်အိမ်သာတက်လည်းအတူရှိတယ်ဟုတ်လားဖခင်ကြောင့်သွားလည်းအတူရှိတယ်ရီစာချင်းလည်းအတူတူရှိတယ်ဒီဝိညာဉ်တော်ဟုတ်သလားအဲ့ဒီဝိညာဉ်တော်ဒီအမြဲတမ်းကျွန်တော်တို့ကိုမလုပ်နေလဲအတူနေပြီးမှတွင်တင်လမ်းပြပဲ့ပြင်ပေးနေတာသူဒီဘာအတွက်တွင်တင်ပေးလဲတန်ရှင်းခြင်းအသက်တာကိုကျွန်တော်ရောက်အောင်လို့ဘယ်လိုဖခင်နဲ့တူအသက်ရှင်ရမလဲဆိုတွင်တင်ပေးနေတာနော်အဲ့ဒါနောက်ပိုင်းကျွန်တော်လေ့လာမယ်ကဲဒီတော့ကဒီသုံးပါးတဆူဖခင်ကိုကျွန်တော်နည်းနည်းလေးသိရပြီဆိုတော့ခမည်းတော်ဖခင်ကိုကျွန်တော်ဒီမြင်တွေ့လို့မရတော့ကြောင့်တန်ရှင်းခြင်းပါရမီရှိဖို့ရန်အတွက်ကိုဘာလို့ဖို့လို့လဲပြင်ဆင်ရမယ်ဒီပန်တန်ရှင်းခြင်းပါရမီမရှိဘူးဆိုရင်တော့ခမည်းတော်ဖခင်နဲ့ကျွန်တော်ထိတွေ့လို့ရမှာမဟုတ်အဲ့ဒါကိုသိရဟုတ်ပြီဒါဆိုရင်ဒီတန်ရှင်းခြင်းအသက်တာဘယ်လောက်ထိဖခင်သတ်မှတ်ထားသလဲအဲ့ဒါကိုဆက်ပြီးစဉ်းစားကြည့်အောင်နော်လူတယောက်ဒီတန်ရှင်းဖို့ဘယ်လောက်ထိအရေးကြီးသလဲဘယ်လောက်တိုင်းတာဒီတန်ရှင်းခြင်းရှိဖို့လိုသလဲဒီမှာကြည့်ဒါကဝိညာဉ်ဒါကစိတ်ဒါကခန္ဓာဟုတ်ပြီနော်ဝိညာဉ်ထဲမှာမွေးတဲ့ဘာပါလဲလူကိုနည်းနည်း question စိတ်ပြမယ်လူထဲမှာမွေးတဲ့ဘာပါလဲဗီဇအဖြစ်စိတ်နှလုံးသည်ရေးတာပါဇာတိပဂတိရှိတယ်ကိုယ်ခန္ဓာသည်အပြစ်ကိုနှစ်သက်သောသဘောရှိအဲ့သုံးခုကိုမှတ်ထားပါဒါကြောင့်လူဟာဖခင်သခင်ရှင်မှာလုံးဝမကောင်းဘူးဆိုအဲ့ဒါကိုပြောတာ
ကလည်းဗီဇအပြစ်ပါလာပြီးသားစိတ်ကလည်းဇာတိအပြစ်မွေးတဲ့ဗီဇပြစ်ပါလာတော့ကြောင့်လူသည်သေတာနဲ့ငရဲကိုသွားမယ်အပြစ်အခါသေခြင်းဆိုတာကိုဒုတိယသေခြင်းမှာခံစားဇာတိပဂရိရှိသောကြောင့်အဲ့ဒီဇာတိပဂရိသည်အမြဲတမ်းဖယားအလိုတော်ကိုဆန့်ကျင်သောသဘောအဲ့လိုမျိုးကြီးဆန့်ကျင်သောသဘောဇာတိပဂရိဆိုတာဖယားသခင်အလိုကိုအမြဲတမ်းဆန့်ကျင်တဲ့သဘောဖယားကလှုပ်ပါဆိုရင်မလှုပ်ဘူးမလှုပ်နဲ့ဆိုရင်လှုပ်မယ်နော်ကျမ်းစာဖတ်ပါဆိုရင်မဖတ်ဘူးမဖတ်ချင်ဘူးနော်ဟုတ်လားဒီသဘောဟာဇာတိသဘောအမြဲတမ်းကံတက်တဲ့သဘောအမြဲတမ်းဖယားသခင်အလိုတော်ကိုဆန့်ကျင်တဲ့သဘောအဲ့ဒါဇာတိသဘောအဲ့ဒါကစိတ်ထဲမှာရှိတာနော်ပြီးတော့မှဖယားနဲ့ဆန့်ကျင်တော့မကဘူးလူနဲ့လည်းဆန့်ကျင်တယ်ဘယ်သူနဲ့မှပေါင်းဖော်လို့မရဘူးငါတကောကောတတ်တဲ့မာမာနဒါတွေကဇာတိသဘောတွေကြီးပဲနော်အပြစ်နဲ့ဆိုင်တဲ့အရာကိုနှစ်သက်တဲ့သဘောကြတော့ဘာလဲဆိုရင်အပြစ်ကိုနော်ဆွဲလွယ်တယ်လှုပ်တယ်နှစ်သက်တဲ့သဘောပေါ့ဥပမာဘီယာမတောက်ဘူးတဲ့သူတယောက်ကဘီယာတစ်ခေါက်နှစ်ခေါက်လောက်တောက်ရင်ဘီယာကိုကြိုက်သွားရောနော်အယူမဲသားကျွေးသလိုပဲတာချိန်လုံးတောင်းစားနေတာကျွေးပါအောင်တောင်းစားနေတာအဲ့ဒါကိုခန္ဓာအသွေးသားတိတ်ကြောက်ဖို့ကောင်းတယ်နော်နောက်ခုနပြောသလိုပဲဒီအသွေးသားကဘယ်အရာမဆိုပေါ့ဥပမာကျွန်တော်တို့ဒီနော်အစားအသောက်နဲ့ပဲပတ်သက်တာပဲဖြစ်ဖြစ်နော် sexual နဲ့ပတ်သက်တာပဲဖြစ်ဖြစ်ဥပမာယောက်ျားလေးမိန်းကလေးကိစ္စတွေမှာဆိုလို့ရှိရင်လည်းပဲမမှားမယွင်းဘူးရင်တော့နည်းနည်းထိုင်းနိုင်တယ်ဗျမှားရင်းတဲ့သူကတော့အရသာသိသွားတဲ့အခါတစ်ချိန်လုံးမှားရင်းကျင်တဲ့စိတ်ဝင်သွားတာဒါသိကြောက်ဖို့ကောင်းတယ်အခုလိုမျိုးနည်းနည်းလေးလွတ်လပ်တဲ့ကျွန်တော်တို့ထိုင်းလိုမျိုးမလေးရှားလိုမျိုးစင်ကာပူလိုနိုင်ငံတွေမှာတချို့ယောက်ျားမိန်းကလေးတွေကနော်အဲ့ဒီ sex နဲ့ပတ်သက်တဲ့ဖောက်ပြန်မှားရင်းမှုတွေကိုလွယ်ကူဘာဖြစ်လဲလွတ်လပ်လှုပ်လာကြတယ်နော်ကိုယ့်ရဲ့အတိုင်းဝိုင်းမှာဆိုလို့ရှိရင်ရန်ကုန်မှာဆိုလို့ရှိရင်တော့နည်းနည်းလေးသတိထားတာပေါ့နော်အဲ့ဒါကလည်းဘာကြောင့်လဲဆိုလို့ရှိရင်ကိုယ်ကာယကိုကအပြစ်ကိုဆွဲလန်းလွယ်တဲ့သဘာဝရှိတယ်သတိထားနော်ဟုတ်လားကျွန်တော်တို့အစားအသောက်တစ်ခုတော့မှတချို့ကလေအစားအသောက်ကိုလွန်ကျူးစားတဲ့သူတစ်မျိုးရှိတယ်တကယ်တော့လွန်ကျူးစားရင်နော်ကိုယ့်ရဲ့ကိုယ်ကာယထိခိုက်ပျက်စီးစေတဲ့ကြောင့်ဖျားမကြိုက်တော့ဘူးကျွန်တော်ကိုယ်ခန္ဓာဒီဘယ်သူရဲ့ဗိမာန်လဲဘယ်သူချင်းဝတ်လဲမတရားသောမေထုံတို့အယက်သေးစာတို့နဲ့ပျက်စီးတော့မပြောသေးဘူးအစားအသောက်ကြောင့်ပျက်စီးအောင်မှဒီကိုယ်ခန္ဓာကိုဖျက်ဆီးတဲ့ကျွန်တော်တို့ကိုဖျားအပြစ်ပေးမှာနော်ဒါကြောင့်ဒီကိုယ်ကာယမှာစားတဲ့အစားအသောက်တောင်မှဘာဖြစ်လဲကျွန်တော်တို့ကိုယ်ခန္ဓာကျန်းမာရေးအတွက်သတိထားရလူဟာသူ့ရဲ့အရက်နဲ့သူ့ရဲ့အသက်အရွယ်နဲ့အပေါ်မှာမူတည်ပြီးသူထွက်တဲ့ဘိုက်ကိုတိုင်းရတယ်နော်စစ်တမ်းတစ်ခုမှာတော့ဘိုက်နည်းနည်းပူတဲ့သူစူတဲ့သူတွေကနည်းနည်းပို့ပြီးဉာဏ်ပညာထက်မြက်တယ်ဆိုပါလားကျွန်တော်တို့ဘိုက်သိမ့်မထွက်ဘူးဆိုတော့သိဆရာရုံနောက်ကနေချီးမွမ်းတယ်ဒါပေမဲ့အဲ့ဘိုက်ကသိမ့်များလာပြီဆိုလို့ရှိရင်တော့အန်ဒီရပေးလာပြီနော်သူ့ဘိုက်ကိုသူခါရဲသေးဖို့မနေ့စူးစမ်းမှာနော်အဲ့တော့ကိုလက်စထရောရသိမ့်များတော့မှအဆီတွေပိတ်နှလုံးကတခါရဲအဆီတွေပိတ်ချင်းတော့မှနောက်ဆုံးတခါရဲမထူနိုင်မကယ်နိုင်ဖြစ်တော့မှာအဲ့ခါကြလို့ရှိရင်တော့အသက်ငယ်ရွယ်နဲ့ဘာဖြစ်လဲတည်သွားနိုင်တယ်အဲ့ခါကြလို့ရှိရင်တော့ယူထားတဲ့မိန်းမတော့နောက်ကနေဒါဝိဒ်ကလေးတွေစောင့်နေဆိုတော့သတိထားပြီတော့ဆရာစမသိန်းပြောတယ်လို့နောက်မှာဒါဝိဒ်ကလေးတွေစောင့်နေတော့တယ်ကဲဟုတ်ပြီကိုကာယဒါဆိုရင်လူတယောက်ရဲ့ဖောက်ပြန်မှားယွင်းခြင်းဘယ်လောက်များတယ်လဲဆိုတော့ကြည့်အဲ့ဒါအားလုံးကိုတန်ရှင်းစင်ကြယ်အောင်ဒီလောကမှာအပိသက်ရဒီလောကမှာကျွန်တော်ဒီဖယားသခင်လိုချင်တဲ့ခန္ဓာစိတ်ဝိညာဉ်သုံးခုစလုံးတန်ရှင်းစင်ကြယ်တဲ့အသက်တာကိုမရောက်ရင်ဘယ်တော့မှဖယားသခင်ကျွန်တော်ကိုမကျေနပ်ဘူးဆိုတော့သိပါဟုတ်ပြီနော်အဲ့ဒါကျွန်တော်ရဲ့အသက်တာရဲ့ဖယားသခင်ထားတဲ့စံချိန်စံနှုန်းပဲတရားဟောတာတို့ကျမ်းစာသင်တာတို့သူများအေဝံဂေလိလုပ်တာတို့ကောင်းကြီးမင်္ဂလာတို့မပြောသေးဘူးမပြောနဲ့အဲ့ဒါကကောင်းညီကြီးပေါ်မှာထားခဲ့ရမယ်နော်ဖယားခင်ရှေ့တော်မှာတနေ့ပြန်ပြီးဖယားမျက်နှာကိုဖူးတွေ့ပြီးဖယားရဲ့စိတ်ချမ်းသာပြန်ပြီးခံစားခြင်းနဲ့ဆိုရင်ဖယားခင်သတ်မှတ်ထားတဲ့တန်ရှင်းစင်ကြယ်ခြင်းကိုခန္ဓာကိုယ်စိတ်ကိုဝိညာဉ်ကိုသုံးပါးစလုံးလုံးဝတန်ရှင်းစင်ကြယ်ဖို့ရန်အတွက်ပြင်ဆင်ရမယ်ကဲနောက်တစ်ပိုက်ဖတ်ကြည့်မယ်တက်တာလုံးနဲ့ဩရစာပထမဆုံးခန်းကြီး9ငွေ23တက်သက်9 23
แต่เขียนชุดเปลี่ยนจ้าอะไรขามาจนอัตตาหาบลุพิยามเลยบลุพิสิบุอลูโรชิมเลยพยานะนัสตุขนาดเลยเอาบีขนาดเลยบ้าจะได้ดูดิมาด้วยดีลูก对不啦？好，拍样子，你懂？现在该不表嘞？ကိုခန္ဓာစိတ်ဝိညာဉ်သုံးခုစလုံးကိုအပြစ်တင်ခွင့်နဲ့ကင်းလွတ်စေခြင်းကစောင့်မတော်မူပါစေတော်တဲ့ကိုကာယစိတ်ဝိညာဉ်သုံးခုစလုံးအပြစ်တင်ခွင့်နဲ့ကင်းဖို့တတိပြုပါကျွန်တော်ဟိုအရင်တော့တက်တည်ခံမှုပါတယ်ကျွန်တော်90နဲ့ခုနှစ်ခု90နဲ့ဟုတ်တယ်90ခုနှစ်မှာကျွန်တော်လေကြောင်းကင်ဆာဖြစ်လေကြောင်းကင်ဆာဖြစ်တဲ့ခါမှာအဲ့ဒီချိန်ကလေးကကျွန်တော်ကသင်္นานကိုဥဆောင်ပြမှာနော်တပည့်တော်ပြတဲ့နံဥဆောင်ပြီးတော့မှတင်နေပြီမိထီလာမှာ96ထိပေါ့အဲ့တော့ဆိုလို့ရှိရင်တပည့်တော်ပြတဲ့နံလူတအားများတော့အရန် pressure များတယ်ပြီးတော့မှကျွန်တော်တို့ကယုံကြည်ခြင်းနဲ့လုပ်ရတဲ့ခါကျတော့အစားအသောက်ကိစ္စအစားတော်တော်ဆင်းရဲပါတယ်ဒီမှာလို့မဟုတ်ဘူးဒီမှာနဲ့ဘာမှမဆိုင်ဘူးပိုမိထီလာဆိုတော့လေပူကလည်းပူလိုက်သေးတယ်လူကများလွှားကြည့်လို့တချို့ဆိုလို့ရှိရင်တခါတဲ့အဆောင်ကိုအပေါ်အောက်ဆင်းတဲ့လေကားထစ်လေးမှသူတို့အိပ်ရတာအောက်မှာကျွန်တော်ပြောတယ်အဲ့ညမှာအိပ်လို့မရဘူးเนาะကျွန်တော်အခုထိမှတ်မိသေးတယ်အဲ့လီဆူမကြီးတယောက်တင်နဲ့လာတက်တာပြန်ဆိုလည်းမပြန်ဘူးဗျာပေကပ်ပြီးနေတာเนาะခါရဲမက်ကလောင်နေဖြည့်ပြီးသူ့ကိုခန္ဓာကိုလေသူစီးတဲ့ဖက်နဲ့ရိုက်ပြီးမှတခါရဲမက်ကလောင်တော့မှဒီလိုမချစ်တော့ဘူးဖက်နဲ့ရိုက်တာလီဆူမကြီးကကျွန်တော်ပြောတယ်အဲ့မှာမနေနဲ့ပြန်ပါလို့ပြောလဲမပြန်ဘူးတင်နဲ့ပြအောင်တက်မယ်အေးကွာတက်ချင်တယ်တက်ကွာလို့တော်တော်ခက်လုပ်ခဲ့ရတယ်အဲ့တုန်းကအဲ့တော့90ရောက်လာတော့ကျွန်တော်ကင်ဆာဖြစ်ဖြစ်တဲ့ခါကျတော့ဘုရားသခင်ကျွန်တော်မေးတယ်ဘုရားသခင်ကျွန်တော်ကိုတော့အသက်ရုပ်သိမ်းမလားဒါပေမဲ့ကျွန်တော်ဆူတောင်းခြင်းတယ်လို့ကျွန်တော်ဟာလောကမှာကိုတော့ခိုင်းတဲ့အလုပ်မပြီးသေးဘူးလို့ပြီးတော့မှကျွန်တော်အသက်တာလည်းကိုတော့စုံနေတဲ့အသက်တာမဖြစ်သေးဘူးကိုခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကိုအပြစ်တင်ခွင့်နဲ့ကင်းလွတ်စေခြင်းကစောင့်မတော်မူပါစေသောဆိုတဲ့အတိုင်းပေါ့နော်မပြီးသေးဘူးဆိုတော့ကိုတော့ကျွန်တော်ကိုတော့စုံလင်တဲ့အသက်တာဖြစ်ဖို့ရန်အတွက်အချိန်ပေးပါအောင်ဆိုပြီးကျွန်တော်ဆုတောင်းတာတောင်းတဲ့ခါကျတော့လေကြောင်းကင်ဆာဖြစ်တာက6လအတွင်းသေမဲ့ကင်ဆာဟုတ်တယ်ဒါပေမဲ့6လအတွင်းသေမဲ့ကင်ဆာကတော်တော်နဲ့လူရင်းပြောရမယ်ဆိုရင်6လအတွင်းပျောက်သွားပြီးကောင်းသွားပြီးဘုရားသခင်အမှုတော်မြတ်တွေပြန်ပါဝင်ခွင့်ရအဲ့တော့ကျွန်တော်ဆုတောင်းတဲ့အခါမှာဘုရားသခင်ကဘာကြောင့်ပေးတယ်လဲတကယ်တော့ဘုရားသနာလို့ပါညီကောင်မောင်တို့တခုတတိထားရမယ်ကျွန်တော်တို့ကိုဘုရားသခင်ကအသက်ရှင်ခြင်းနဲ့အသက်ရှည်ခြင်းကိုပေးရတယ်ဆိုတာလောကမှာရှိတဲ့ကောင်းကြီးတွေခံစားရဖို့တသက်မဟုတ်ဘူးနော်သူများကိုအေးဝန်ကလေးဟောကျမ်းစာသင်ဖို့တသက်လည်းမဟုတ်ဘူးထားလိုက်ဒါတွေကလုပ်ရမယ်ဒါပေမဲ့အသက်တာကိုစုံလင်အောင်ပြင်ဆင်ဖို့အချိန်ပေးတယ်ဆိုတော့သိဖို့လိုတယ်နော်ကိုယ့်ရဲ့အသက်တာကိုစုံလင်တဲ့အသက်တာဖြစ်အောင်လို့ပြင်ဆင်ပါပြောင်းလဲပါနော်အခုဒီသင်ခန်းစာနဲ့ပြောရမယ်ဆိုရင်ဘုရားသခင်ဒီတမန်ကျမ်းစာထဲမှာသတ်မှတ်ထားတဲ့တန်ရှင်းခြင်းစံချိန်စံနှုန်းအားလုံးကိုအသက်တာမှာပြည့်စုံလာဖို့ကိုပြင်ဆင်ရမယ်။နောက်တစ်မျိုးပြောမယ်ဆိုရင်ဒီဓမ္မဟောင်းမှာပါတဲ့ဘုရားသခင်ပေးတဲ့ပြည့်ညတ်တော်တွေအားလုံးဟာကျွန်တော်အသက်တာမှာရှိနေရမယ်။အသက်တာမှာရှိနေ။ပြည့်ညတ်တော်တွေကိုဘုရားသခင်ပေးရတယ်ဆိုတာဘုရားကဘယ်လောက်တန်ရှင်းတယ်လဲဆိုတော့ဘုရားဖော်ပြတော့ကြောင်းဘုရားရဲ့တန်ရှင်းတဲ့စံချိန်စံနှုန်းတိုင်းခန္ဓာစိတ်ဝိညာဉ်သုံးခုစလုံးရှိရမယ်။အဲ့ဒါဘုရားသခင်အလိုတော်ပဲအဲ့ဒီပညတ်တိကျမ်းနေဆိုတာအလကားပေးရတာမဟုတ်နော်နောက်ပိုင်းကျရင်ပေါ်လာလိမ့်မယ်တော့ဒီပညတ်တော်တွေဟာအသက်တာထဲမှာဖြစ်တည်လာဖို့ရန်အတွက်တန်ရှင်းခြင်းရှိလာဖို့ရန်အတွက်ကျွန်တော်တို့ရဲ့ဗီဇအပြစ်တို့ဇာတိတို့အပြစ်ကိုနှစ်သက်တဲ့သဘောဟာကန်ထောက်မယ်ဒီလိုကန်ထောက်မှာဖြစ်သောကြောင့်ကျွန်တော်တို့ဒီကိုယ့်ရဲ့အကျင့်တရားကိုကျင့်တရားနဲ့တော့အဲ့ဒီပညတ်တော်တွေကိုတော့ကျွန်တော်တို့လိုက်လို့မရဘူးနော်ကျေးဇူးတရားနဲ့လိုက်မှရမှာဘယ်လိုလိုက်ရမလဲဆိုတော့နောက်ပိုင်းနော်ဆက်ပြီးလေ့လာမယ်နော်အဲ့တော့သိရမယ့်စံချိန်စံနှုန်းတစ်ခုကတော့ဒီဓမ္မဟောင်းမှာထားတဲ့ပညတ်တရားတွေဒီပင်လင်ငါတို့နဲ့မဆိုင်တော့ဘူးလို့
မပြောရဘူးသခင်ယေရှုဟာအဲ့ဒီပညတ်တော်တွေကိုဘယ်တော့မှမပြစ်ပယ်ခဲ့ဘူးကျမ်းစာတစ်ပိုက်ဖတ်ကြည့်မယ်နော်တစ်ပိုက်နှစ်ပိုက်လောက်ဖတ်ကြည့်မယ်ကျွန်တော်တို့ရှမသက်ခရင်ခန်းကြီး9အငယ်19ကိုဒီဘက်ချမ်းဖတ်မယ်ဒီဘက်ချမ်း59မဿဲ59ဒီဘက်ချမ်းကတုတ်တန်3:31ကိုယောမ3:31ကိုဖတ်ကြည့်မယ်ယောမ3:31ဒီဘက်ချမ်းမဿဲ59ရပြီလားယောမ3:31ရပြီလားကဲမဿဲ9ကိုအရင်ဆုံးဖတ်ရအောင်အားလုံးနားထောင်မယ်သခင်ရှုပြောတဲ့စကားပညတ်တိကျမ်းတွေကိုပယ်ဖို့လာလားပြည့်စုံဖို့လာလားဒါဆိုပညတ်တိကျမ်းတွေဆိုတာကျွန်တော်တို့ဒီမလိုက်လျှောက်ဖို့ပြစ်ပယ်ရမယ်ကျမ်းလားလိုက်နာရမယ်ကျမ်းလားရှိရမယ်ကျမ်းလားပယ်ရမယ်ကျမ်းလားဟုတ်ပြီနောက်ကျမ်းပိုက်တစ်ပိုက်ထပ်ဖတ်ပို့တော့ confirm ဖြစ်သွားအောင်ပညတ်တရားကိုပယ်ရမလားတည်စေရမလားတည်စေရမယ်ဟုတ်ပြီဒီကျမ်းပိုက်နှစ်ပိုက်ကဘာကိုသက်သေပြနေလဲလူတယောက်ဒီဓမ္မဟောင်းမှာရှိတဲ့ပညတ်တရားတွေအားလုံးပယ်လိုက်ပြီးလိုက်လျှောက်ဆရာမလိုတော့ဘူးလို့ပြောတယ်ဆိုရင်သတိပြုပါတကယ်တော့ဒီပညတ်တော်တွေဟာဘသူရဲ့တန်ရှင်းခြင်းကိုဖော်ပြနေလဲတဲ့ဖယားမျက်နာတို့ကိုဖူးမြင်ခြင်းတဲ့သူတွေကဒီပညတ်တော်တွေမှာပါတဲ့တန်ရှင်းမှုအားလုံးရှိဖို့လိုလားမလိုလားရှိဖို့လိုလားမလိုလားလိုတယ်နော်အဲ့တော့သိထားမယ်သခင်ယေရှုကလည်းပဲပညတ်တော်ကိုတည်စေဖို့လားပယ်ဖို့လားတည်စေဖို့ရှင်ပေါလုကလည်းပညတ်တရားကျွန်တော်အသက်တာမှာရှိစေဖို့ပြောလားညှင်းပယ်ဖို့ပြောလားမပယ်ရဘူးတဲ့နော်ရှိရဒါကြောင့်လူတယောက်ရဲ့တန်ရှင်းခြင်းရှိမရှိကိုဒီပညတ်တရားတွေနဲ့တိုင်းတာပြီးတော့မှငါတော့ဖြစ်ဘယ်အပိုင်းမှာမတန်ရှင်းသေးဘူးဘယ်အပိုင်းမှာတော့ဖြစ်ငါဒီတန်ရှင်းခြင်းလိုသေးတယ်ဘယ်အပိုင်းကိုတန်ရှင်းရမလဲဆိုတော့ကျွန်တော်ဒီကိုသတိပြုပါမယ်အဲ့ဒီအရာတွေကခန္ဓာကောစိတ်ကောဝိညာဉ်ကောသုံးခုစလုံးအတွက်အရေးကြီးတယ်နော်ဒီကနေ့လူတွေတော်တော်များများကလည်းကျေးဇူးတရားဆိုတော့မှဖခင်သခင်ရဲ့တန်ရှင်းခြင်းတွေကိုဘာဖြစ်လဲပယ်တဲ့သူတွေကခက်များဖြစ်လာပြီနော်အသက်တာမှာတန်ရှင်းခြင်းပါရမီမရှိရင်ဖခင်ရဲ့မျက်နာတော်ကိုမဖူးမမြင်ရဘူးဆိုတာကိုမပြောချတော့ဘူးနော်တန်ရှင်းစင်ကြယ်ခြင်းကိုပြောရတဲ့သခင်ယေရှုကအမှုပြီးပြီလို့ပြောတယ်ဒါကြောင့်ငါတို့ဘလောက်ပဲအပြစ်လုပ်လို့သခင်ယေရှုကလွတ်ပြီးပြီငါတို့အမှားဘလောက်ပဲလုပ်လို့ဖခင်ခွင့်လွတ်ပြီးလို့တုန်တင်မှုအောက်မှာကျွန်တော်ဒီဖခင်ရဲ့တန်ရှင်းမှုကိုလစ်လူရှုလာတယ်ဆိုရင်တနေ့သခင်ယေရှုရဲ့ရှေ့မှာကြောက်စရာကောင်းလို့တဲ့တရားစင်ခြင်းရှိတယ်အဲ့ဒီအရာကိုကျွန်တော်ပြန်ခံစားဖို့ရှိတယ်ကဲကျွန်တော်တို့ခဏလောက်နားရအောင်နော်